ဖြစ်တာလဲပေါ့နော်လောဘမစိတ်ရှိမှဖြစ်တာကလောဘရဲ့ဒိဋ္ဌိရဲ့မာနရဲ့ဆိုတဲ့အချက်၃ချက်ကြောင့်မနေ့ကသင်တဲ့ချက်မှာဆိုလောဘကိုသင်ခဲ့တယ်ကျေလောဘလိုချင်မှုကြောင့်ဖြစ်လာတဲ့စိတ်ကိုလောဘမှုစိတ်ကိုသူကသုံးတယ်ဒီလိုလိုချင်တဲ့နေရာမှာအချက်ဘယ်နှချက်ရှိလဲဆိုရင်ကျေတဲ့လောဘလိုချင်တာဖြစ်နေတာပြီးတော့နဲ့တဏှာဆွဲလန်းတာပြီးတော့နန္ဒီနဲ့တက်တာသမဟုတ်ဒီဆိုင်ခံနေတာဒီဆိုင်ခံနေတာချစ်ကျူးခံနေတာလည်းပါတာပေါ့နော်ပြီးတော့လေးပေမှာရှေ့ခင်တာပြီးတော့ငါရာဂသူကချစ်တာဒါပေမဲ့သူကတန်တဲ့မှုပါတယ်အဲ့ဒီအချက်၅ချက်ပေါ့နော်ဒါပေမဲ့လောဘဆိုတဲ့နာမည်အောက်မှာပါပဲအဲဆိုတော့ကပစ္စည်းတစ်ခုလိုချင်တာပဲဖြစ်ဖြစ်အရာတစ်ခုလိုချင်တာပဲဖြစ်ဖြစ်လောဘဖြစ်လာတယ်လောဘဖြစ်အောင်လည်းလာတော့မဟုတ်ဘူးအဲ့ဒီလောဘလေထူးဆန်းတာကကိုကြိုက်ပြီးဆိုရင်စိတ်ထဲမှာစွဲနေတာအဲကြောင့်ပစ္စည်းမှိတ်လိုက်လည်းပဲစိတ်ထဲမှာစွဲနေတယ်နားကိုပိတ်လိုက်လည်းပဲစိတ်ထဲမှာစွဲနေရတာတဏှာပဲပြီးတော့အဲ့ဒီအာယုံလေးကိုရဲ့စိတ်ထဲမှာရှိနေတာမျက်စိမိတ်ထားပေမဲ့ကျဉ်းနေတာကြည်နူးနေတာသဘောကျနေတာဆိုအဲ့ဒါနန္ဒီပဲအနှစ်သက်တာလေအဲကြောင့် view site ခံနေတာတွေပြီးတော့အရေးပေးခံနေတာတွေနေရာပေးခံနေတာတွေအလုံးကနန္ဒီပဲဘလောက်ပဲငါ့ကိုနေရာမပေးပါနဲ့သူများကနေရာပေးပါလို့ပြောနေပါစေသူများကို view site တာလွန်ရင်လေကိုရဲ့စိတ်ထဲမှာမခံကြည့်မခံတာတွေဖြစ်လာတတ်တယ်ငါ့ကို view site တဲ့လူငါဘာလို့ view site မှာလဲအဲ့လိုမျိုးအဲ့ဒါလူတွေအားလုံးကတဏှာရှိတဲ့သဘောတွေက view site ခံနေတယ်ဘလောက်ပဲ view site မခံခြင်းဘူးပြောအနုတရားအနေနဲ့ကိန်းနေတဲ့လောဘဆိုတဲ့ကိလေသာသဘောတွေမှာရှိနေတော့လေ view site တော့ခံခြင်းတယ်အရေးပေးခံခြင်းတယ်ပဏိယသောကိုယ်နာမည်လေးကိုခေါ်ပြလိုက်မှာသူများနာမည်ခေါ်ကိုယ်နာမည်မခေါ်ရင်လည်းမကြိုက်ပြန်ဘူးဒီလိုဖြစ်မျိုးပါလေမြတ်စွာဘုရားလက်ထက်ကလည်းကြုံရဖူးတယ်ရှင်သာရိပုတ္တရာဆိုတဲ့မထေရပေါ့သူကနေပြီးတော့လူတွေနဲ့နေတာရဟန်းတွေနဲ့နေတာကာလတွေကြာလာတဲ့အခါမှာနည်းနည်းတော့ညင်းကြတာပေါ့နော်ပင်မတာကိုအဲပင်မတဲ့ဆိုတော့သူကဧကစာတွေခေါ်တာပေါ့ဧကကတက်စားတာကျင့်တယောက်တည်းအေးစစ်နေခြင်းနဲ့ဆိုတော့ဘုရားစီကိုသွားလျှောက်တယ်အရှင်ဘုရားဒီတော့အေးစစ်ခဏလောက်တော့နေခွင့်ပေးပါပေါ့ပြီးတော့ဘုရားကိုလျှောက်ပြီးပြန်ထွက်လာတဲ့အခါမှာမထေရအများရှိတယ်ယဟန်တွေဆရာတော်တွေပေါ့နော်လိုက်နှုတ်ဆက်တာအဲ့ဒီထက်မှာယဟန်ငယ်တစ်ပါးသူလည်းပဲရှင်သာရိပုတ္တရာနေပြီးတော့သူ့ကိုနှုတ်ဆက်စေခြင်းတင်ဒါလူရဲ့ထုံးစံကိုဒါပေမဲ့ရှင်သာရိပုတ္တရာကိုထက်အသက်ကြီးတဲ့ပုဂ္ဂိုလ်တွေဘဝကြီးတဲ့ပုဂ္ဂိုလ်တွေဂုဏ်ကြီးတဲ့ပုဂ္ဂိုလ်တွေနှုတ်ဆက်နေရင်လည်းအဲ့ဒီယဟန်လေးကိုမနှုတ်ဆက်မိဘူးအဲ့ဒါနဲ့ရှင်သာရိပုတ္တရာတော့သွားလာပေါ့လေဧကစားကျင့်ဖို့သွားတာအဲ့ယဟန်လေးကဘာပြောလဲဆိုတော့တရားကတဲ့တစိတ်ရှိပြီဆိုရင်ရှင်သာရိပုတ္တရာတို့ကျင့်ရှင်သာရိပုတ္တရာတို့ကျင့်တကယ်ရှင်သာရိပုတ္တရာကောင်းမှမကောင်းပဲတဲ့သူကနေတော့ပြောတာအဲ့ဒါယဟန်ရဲ့မိတာဘောဘာဖြစ်လို့ရှင်သာရိပုတ္တရာမကောင်းပြောတာလဲဒီကမျက်နှာကိုသင်္ကန်းနဲ့ရေးသွားတာလေအဲ့လိုပြောတာအဲ့ဒါနဲ့ဘုရားသိတော်လေရှင်သာရိပုတ္တရာခေါ်ပြီးပြောရတယ်အဲသာရိပုတ္တရာရေမင်းကသင်္ကန်းနဲ့ရိုက်တယ်ဆိုတာဟုတ်သလားတဲ့အော်ရှင်ဗျာဒီတော့မမှန်မိပါဘူးဗျာအဲ့ဒါနဲ့အဲ့ရန်လေးဘက်ကိုလေQ design နဲ့ပေါ့နော်အရှင်ဗျာရေဒီတော့မသိလို့မြင်သင်္ကန်းနဲ့ရိုက်ခတ်မိတယ်ဆိုရင်ဒီတော့ခွင့်တော်ပေးပါတဲ့။အော်ရှင်သာရိပုတ္တရာဆိုတဲ့ပုဂ္ဂိုလ်ကလေမာနသိကင်းလုံးတယ်ပေါ့နော်။အဲ့လိုတောင်းပန်တဲ့စကားပြောလိုက်တာနဲ့တပြိုင်နက်အဲ့ဒီရဟန်းလေးကကိုယ်ပူလာတာတဲ့။အဲ့လိုဆိုသူကမဟုတ်တဲ့စကားပြောထားတာကိုအဲ့ဒီမှာမှရှင်သာရိပုတ္တရာကိုရှိခိုးပြီးတော့တောင်းပန်တယ်အရှင်ဗျာရေ
ရှင်မြရဲ့ view site မှုကိုခံကျင်လို့ရှင်မြသင်္ကန်းရတဲ့ကမှာမျက်နှာကိုသင်္ကန်းလေးနဲ့လေပင့်မိတာကိုဒီတော့သင်္ကန်းရိုက်မိပါလို့ပြောမိတာပါတဲ့အဲ့ဒါဒီတော့အဖြစ်ဖြစ်တယ်တဲ့အဲဒီတော့ခွင့်တော်ပေးပါဘောနန္ဒီဆိုတဲ့အရာကသက်ရှိတော်အားလုံး view site ခံကျင်တဲ့သဘောအဲကြောင့်လူတယောက်ကိုဖိတ်ပြီးစကားမပြောဘဲထားကြည့်အဲ့ဒီလူစီကိုသွားဖို့မလွယ်တော့ဘူးအလူနဲ့ဒီတိုင်းပဲအလူကိုဖိတ်လိုက်တယ်အလူဆိုတာဘာဖြစ်လို့ကုသိုလ်သွားယူတဲ့နေရာလေဒါပေမဲ့ကုသိုလ်သွားယူတဲ့နေရာတောင်မှလောဘအကုသိုလ်နဲ့ရဖြစ်နေတယ်အဲ့ဆိုဘာဖြစ်လဲသူများကို view site လို့ကိုလည်း view site မှာသူများကိုခေါ်လို့ကိုလည်းခေါ်မှာသူများရေးပေးလို့ကိုလည်းရေးပေးမှာမေးကြည့်ပါကို view site မခံကျင်ဘူးလားအရေးပေးမခံကျင်ဘူးလားကိုကတော့သူများ view site ပေးမယ်ဗျာကိုတော့သူများ view site စီကျင်တယ်အဲ့ဒါကြောင့်ဘယ်နေရာတော့ဖုန်းလေးတော့ဆက်ပါအပြည့်ပြည့် message လေးတော့ပို့ပါဖုန်း message မပို့ရင်သင်က process ကသွားပြီပဲအရင်ကလည်းမလို့တော့ဘူးတဏှာကျင်းအောင်ကျင့်တဲ့ပုဂ္ဂိုလ်တွေဆိုရင်ဒီလိုပြောရင်တော့တော်တော်အဆင်မပြေဘူးပေါ့နော်အဲဒါမို့ဗုဒ္ဓရဲ့တရားတော်နဲ့ပတ်သက်ပြီးကိလေသာကျင်းအောင်ကြိုးစားနေတဲ့ပုဂ္ဂိုလ်တွေဟာလေစွမ်းမ်းမှုတက်တက်ကိုဖြောင်းတာမျိုးမဟုတ်ဘူးဒီမဲ့အရေးပေးခံခြင်းတဲ့စိတ်တွေပြီးတော့ view site ခံခြင်းတဲ့စိတ်တွေအတိမတ်ပြုခံခြင်းတဲ့စိတ်တွေကိုဖြောက်ပြရတယ်အဲ့ဒါနန္ဒီပဲအတိမတ်သိပြုခံခြင်းတာကြောင့်မှာပေါ့မိသားစုတွေစုအမေရဲ့အဖေရဲ့လင်မယားနှစ်ယောက်ပေါ့လေသမီးတစ်ယောက်ရဲ့၃ယောက်ရှိတယ်၃ယောက်ရှိတော့ယောက်ျားအလုပ်ကပြန်သမင်းစားတဲ့အခါမှာညှင်းကိုစားလိုက်တယ်ဟင်းကနန်းတာဆိုအဲ့ဒါနဲ့သူရဲ့မိမမပြောလဲဆိုတော့အဲ့ဒါရှင်းသမီးချက်ထားတာလေတဲ့သူကပြောတာသမီးချက်ထားတယ်ဆိုတော့ဘာပဲပြောအဖေကလည်းမကောင်းဘူးပြောဘူးနန်းတာစားလို့တော့ကောင်းတာအဲ့လိုပြောတော့သူရဲ့မိမကပြန်ပြောလဲဆိုတော့ကောင်းမှာပေါ့ကျမပြင်လိုက်တာလေတဲ့အဲ့ဒါမျိုးမကောင်းဘူးဆိုရင်သူများအပြစ်ပုံချတယ်ကောင်းတယ်ဆိုရင်သူကနားမယ်ခံတယ်ဒါလူသဘာဝတခြားမဟုတ်အဲ့ဒါနန်းဒီတဲ့ဒါတမဲနဲ့ပတ်သက်တာမျိုးတက်ရှိနဲ့ပတ်သက်တာမျိုးပြီးတော့တက်ရှိမှာပေမှာချစ်ခင်တာအဖေကသားကိုသမီးကိုအမေကသားကိုသမီးကိုဒီမှာနဲ့အာသမီးပေါ့လေဆရာနဲ့တပည့်တွေချစ်ခင်တာအားလုံးကပြီးမှာပဲဒါကြောင့်မို့ချစ်နေတဲ့ပုဂ္ဂိုလ်မမြင်ခြင်းဆိုတာမရှိဘူးဘာဖြစ်လို့မြင်ခြင်းတာကလောဘဘာဖြစ်လို့မြင်တာလဲသူ့ကိုစိတ်ထဲမှာစွဲနေလို့အဲ့ဒါကတဏှာစိတ်ထဲမှာဘာဖြစ်လို့စွဲတာလဲနှစ်သက်တယ်လေချိုက်တယ်လေသဘောကျတယ်လေသူနဲ့စကားပြောတာကစိတ်ကြည်နူးတယ်လေတကယ်သူကြည်နူးစေချင်တော့မဟုတ်ဘူးကိုကကြည်နူးချင်လို့အဲ့ဒါနန္ဒီပေမဖြစ်ပြီဆိုတာနဲ့နန္ဒီတဏှာလောဘဖြစ်တယ်ပြီးတော့ရာဂချစ်ခင်တာဒီချစ်တာကြတော့အိမ်ထောင်တယ်ပေါ့နော်အဲ့လိုပြောရမှာပေါ့အိမ်ထောင်မတယ်လည်းပဲယောက်ျားကမိန်းမကိုချစ်တာမိန်းမကယောက်ျားကိုချစ်တာဒီချစ်တာကြတော့ရိုးရိုးပေမနဲ့မတူဘူးသူက sexual pleasure နဲ့ဆိုင်တယ်အဲ့လိုပေါ့နော်အဲ့ဆိုရင်ဒီချစ်တဲ့ခုမှာပေမကဝေးနေပေမဲ့တကိစ္စမရှိဘူးရာဂကဝေးရင်ခံနိုင်ရမရှိဘူးဒါဆိုရင်သူတို့တတိထားမှုကလောဘရဲ့အောက်မှာရှိနေတဲ့လောဘတဏှာနန္ဒီပေမရာဂဆိုတဲ့အရာအလုံးဒီအပြည့်ရှိတဲ့အရာတွေအပြည့်ရှိတယ်ဆိုတော့မဲ့ကိုမရဘူးဒါတို့တတိထားရတယ်အပြည့်ရှိတဲ့အရာတစ်ခုကိုလုံးလိုက်တဲ့ပုဂ္ဂိုလ်ကအပြည့်ကင်းတယ်တော့ထောင်းနိုင်မရှိဘူးရှာတဲ့ရောက်ဖြစ်ရင်ရှာမှာပဲပူတဲ့ရောက်ဖြစ်ရင်ပူမှာပဲဦးဇင်းကြည့်ရအောင်ပစ္စည်းဥစ္စာကိုဆွဲလန်းလို့လောကမှာတည်တဲ့ပုဂ္ဂိုလ်တွေရှိတယ်သာသမီကိုဆွဲလန်းလို့လောကမှာတည်တဲ့ပုဂ္ဂိုလ်တွေရှိတယ်ယူတဲ့ပုဂ္ဂိုလ်တွေရှိတယ်ယောက်ျားကိုဆွဲလန်းလို့တည်တဲ့ပုဂ္ဂိုလ်ယူတဲ့ပုဂ္ဂိုလ်လောကမှာရှိတယ်ဒါပေမဲ့တည်သွားတဲ့ယောက်ျားကကိုယ်ကိုတတ်တာမဟုတ်ဘူးနော်သူ့ကိုဆွဲလန်းနေတဲ့တဏှာကကိုယ်ကိုတတ်သွားတာဟုတ်ပြီတတ်တာမပြောဘဲနဲ့ယူတာဦးဇင်းပြောကြည့်အောင်ရှော့ဖို့တည်းပြောတာနော်မရှော့ရင်ပြဿနာကြီးမယ်ကြည့်ကြလို့ဦးဇင်းတို့သက်ရှိသေးကရာဂပေမနှစ်ခုဖြစ်တဲ့ပဒါစာရီပဒါစာရီကတတိသမီးပဲသူ့အိမ်မှာရှိနေတဲ့ချွန်နဲ့ကြိုက်လို့အဖေမေသဘောမတူတော့ပါဘူးဆိုပြီးတော့ထွက်ပြေးကြတာအဲ့ဒါသူ့ရဲ့ယောက်ျားကမှသွားနေတယ်ဘယ်လိုပဲနေလေ
သေးဘုံကနေနေခဲ့တဲ့အမျိုးသမီးတယောက်ကအစင်ပြေမှုဆိုတာမရှိဘူးအဲ့ဒါနဲ့ကိုရောရင့်မာလာတယ်အော်အိမ်ပြန်มาပါလေပြန်ရင်းနဲ့လမ်းမှာကလေးမွေးတယ်ပြီးတော့ယောက်ျားရွာပြန်သွားတာပဲအဲ့လိုနဲ့ပဲကလေး2ယောက်ရအော်အစင်မပြေမှုတွေကလာပြီးတော့တိုက်ရလာတာပဲနောက်တစ်တရားမွေးမယ်အချိန်ရောက်လာတယ်အဲ့ဒါနဲ့မူကြီးလေးကြီးကြားတဲ့ချိန်ပေါ့လေသူကနေဖြတ်လာတာအဲ့မှာကလေးကမွေးဟုတ်ပြီကလေးမွေးယောက်ျားကလည်းပဲမိုးတဲ့လေးထဲမှာပါသွားချလဲဆိုတော့သွားချတာနောက်ဆုံးတော့ငွေကြိုက်ခံပြီးသေရတယ်ပေါ့ဗျာဒါတော့သိမှာပေါ့ပြက်ကလေးမွေးတဲ့အမေကတော့ဗရာဇာရီကတော့သူယောက်ျားသေတာမသိဘူးမတဲ့ကြမှာသေမှန်းသိတော့မထူပါဘူးလေစာအုပ်ကိုပြောင်းမှာပေါ့ခက်တာကမွေးကာစာသွေးလို့တန်းလို့မျိုးသမီးတယောက်ကကလေးတယောက်ကိုချီဖို့ဆိုတော့မဖြစ်နိုင်ဘူးအဲ့ဒါနဲ့ဘာလို့လဲဆိုတော့ကလေးတယောက်ကိုဟိုဘက်ကိုပို့ဒီဘက်မှာကလေးတယောက်ထားအဲ့မှာအောင်ဒီပြသားပဲလေမထူပါဘူးမြင်ပြောလိုက်မှဆိုရင်နောက်ဆုံးကပေမသူရဲ့ပါသမီကိုချစ်တဲ့စိတ်ပြီးတော့ရာကသူ့ရဲ့ယောက်ျားကိုချစ်တဲ့စိတ်တာရောယောက်ျားရောသေသွားတယ်ပူလိုက်တာလောင်လိုက်တာပူတာလောင်တာတခြားကြောင့်မဟုတ်ဘူးဒီမကြီးမြင်ကျင်တဲ့စိတ်ရှိတယ်ပါသမီကိုမြင်ခွင့်မရဘူးပြီးတော့ယောက်ျားကိုမြင်ခွင့်မရဘူးကြားကျင်တဲ့စိတ်ရှိတယ်ပါသမီရဲ့အတန်ကိုမကြားလို့ယောက်ျားရဲ့အတန်ကိုမကြားလို့ပြီးတော့ဆွဲလန်းတဲ့တဏှာဆွဲလန်းတဲ့ကိုယ်ကဆွဲလန်းတဲ့မြင်သူတို့ကမရှိတော့ဘူးမရှိတော့ဆွဲလန်းစရာမရှိဘူးလူတွေကရှိမှဖြစ်တယ်လို့တွေးတာမရှိရင်မဖြစ်တော့ဘူးတကယ်မရှိလဲဖြစ်တယ်လို့တွေးရင်မရှိရင်ဘာမှမဖြစ်ဘူးဒါပေမဲ့ဘောကိုဖြတ်တဲ့အခါမှာပေါ့နော်ရှိမှဖြစ်မယ်လို့တွေးထားတယ်ဆိုရင်မရှိရင်မဖြစ်တော့အဖြစ်လာတယ်ဆွဲလန်းမော်လူကိုယူသွသွားစေတယ်အဲ့မှာကကြောင်ကြောင်ဖြစ်တာပဲလေစဉ်းစားကြည့်ပေါ့အာပြီးတော့ယောက်ျားတပြိုင်နဲ့သေးတာလေကိုကဘယ်ရောက်သေးဘူးလဲမေးကြည့်ဒါကြောင့်မို့ဘုရားရဲ့တရားတော်မှာပါတဲ့သုတ်တန်ဒေသနာဆိုတာကမှတ်တာကြုံကြည်မှုအကောင့်တဲ့မဟုတ်ဘူးအတူယူစေရသင်္ကန်းစာယူစေရလည်းပါတယ်ပရာဇာတိဝတ္ထုကိုကြားဖို့တဲ့လူတွေတော်တော်များများရှိတယ်ဒါပေမဲ့ဗိဓမာနဲ့ကြိုက်ပြီးတော့သွားမကြည့်ဘူးနေတနာလိုက်တာပေါ့အဲ့ဒီနေရာမှာစာထုတ်ကြည့်ငါလည်းပဲအာသမီကိုဒီလိုမျိုးချစ်ပြီးပြမှားတာအဲ့ဒါပဲလာစဉ်ထီထုတ်တယ်ထီကြတော့သူပေါက်ရင်ငါလည်းပေါက်မယ်ထင်တာဩလောကမှာနေစဉ်လူတွေသိတယ်သူတို့သိတယ်လို့ငါသိမလို့မထင်ဘူးသူတို့သိတယ်လို့ငါယောက်ျားငါသားငါသမီးသိမလို့မထင်ဘူးပြင်ထားရတယ်ဗျာဒါကြောင့်ရှိမှသိသွားတဲ့လူအလုံးဒီကိုနေတတ်အောင်သင်္ကန်းပြောတာနဲ့တူတူပဲအခုသမီးပါလိသာသမီကိုချစ်တော့ဘာသာလိယောက်ျားကိုချစ်မွန်းတဲ့ဗရာဇာလိအားမရှိတော့ဘူးယောက်ျားမရှိတော့ဘူးဆိုရင်ဘာဖြစ်လဲယူပြီတကယ်ကအာယုံကယူနေတာမဟုတ်ဘူးအာယုံကိုဆွဲလန်းတဲ့လောဘတဏှာနန္ဒီအိမရာဂကလူကိုယူတော့စေတာအဲဒါဆိုဦးဇင်းတို့စဉ်းစားတော့နော်အခုတည်းပြင်ဖို့ပြောတာအာယုံကိုရှော့တော့မတွက်နဲ့ပြိုဒီအာယုံလေးကြည့်လိုက်လို့ငါဘာဖြစ်သွားမှလဲလို့သွားမတွက်နဲ့ပြိုအာယုံကိုစွန့်တဲ့တဏှာရှိနေသေးတယ်အာယုံထင်သိရင်အာယုံရဲ့လက်လက်ကိုခံရတယ်အဲကြောင့်ဖရာလောင်းကြည့်သွားတဲ့အခါမှာရူပသတ္တကံတော်ရောတာပေါ်တော့အာယုံ၅ပါးကြိုက်တဲ့မင်းသား၅ပါးလာတာလေအာယုံရှုပ်တဲ့တာရူပကြိုက်တဲ့ပုဂ္ဂိုလ်ရူပနဲ့ပါသွားတာပဲတတ်တော်ကြိုက်တဲ့ပုဂ္ဂိုလ်ကတတ်တော်ကံတော်ရောတာပေါ်တော့ရောအာယုံ၅ပါးလူ၅ရောပုံမှန်နောက်ဆုံးဖရာလောင်းတစုတယောက်ပဲကျန်တာလေအဲအာယုံရှော့ဖို့တယ်ဘာဖြစ်လို့လဲဦးဇင်းတို့မှာအနုတ္တိယကိလေသာနဲ့ကိန်းနေတဲ့လောဘကကောင်းနေနဲ့ပြူထွက်မလာသေးရင်ဘာဖြစ်လဲလို့ရှော့တတ်တယ်ဖြစ်တဲ့လူအပြီးဆုံးပါပဲဒါကြောင့်မို့ပစ္စည်းကိုလည်းမစွဲပါနဲ့လူကိုလည်းမစွဲပါနဲ့ပစ္စည်းဆိုတာပြောလူဆိုတာပြောခွဲရမရပဲစွဲရတဲ့အရာအလုံးကခွဲရဆိုမမေ့နဲ့အစားကိစ္စကနေတော့လေတက်အောင်ပြင်ထားတခြားလူတော့ဥစဉ်မသိဘူးပေါ့နော်ကိုတွင်းနဲ့ကြည့်ရမယ်ဆိုရင်ဥစဉ်ရဲ့အမေနောက်လာ9ရက်ဆိုရင်၄နှစ်ပြည့်ပြီ9လပိုင်း9ရက်2019တော့သူကရုတ်တရက်ဆုံးတယ်
အဲ့မှာကြည့်ပြီးတော့ဦးဇင်းကဘာတွေ့လဲဆိုတော့သူရဲ့ဘဝမှာပေါ့နော်လိုချင်လို့ရှာခဲ့တဲ့ပစ္စည်းတွေကျန်တာလို့သိထားတဲ့ပစ္စည်းတွေအဲ့ဒီပစ္စည်းသုံးရတဲ့ကျင့်တဲ့နန္ဒီတွေပေါ့နော်သူ့ကိုဘာပြလိုက်လဲဆိုတော့ဦးဇင်းကစဉ်းစားကြည့်ဦးဇင်းရဲ့တက်တက်ပဲဆိုပါစို့ဗျာဦးဇင်းအပေါ်မှာအကိုရှိသေးတယ်ဒါပေမဲ့အပေါ်မှာအကိုခဏထားလိုက်ဦးဇင်းတက်တက်အမေဒီစီဝါကြီးဝါလုပ်ခဲ့တယ်အိမ်ပိုင်ခဲ့တယ်မြေပိုင်ခဲ့တယ်ဟုတ်ပြီအိမ်ပိုင်မြေပိုင်တယ်ဒါပေမဲ့ရုပ်တရက်သေရောသူလိုချင်လို့ရှာထားတဲ့ပစ္စည်းသူဆွမ်းလန်းလို့တင်ထားတဲ့ပစ္စည်းအဲ့ဒီပစ္စည်းကိုမြင်ကျင်တဲ့နန္ဒီအဲ့ဒီအရာအလုံးပါလေအရှိတန်နေခဲ့တာသူသေတော့လေသူရှာခဲ့တဲ့အိမ်ပေါ်မှာသူ့ကို9ရက်ထက်ပိုပြီးမထားဘူးဗျဒါကတော်တော်များတော့9ရက်ဆိုအခုခေတ်မှာ9ရက်ထားလို့မရှိတော့ပဲအိမ်မသားနောက်ဆုံးသူပိုင်တဲ့အိမ်ပေါ်ကသူ့ကိုချပစ်တာမင်းစင်းတော်လို့မပြောပေမဲ့ပြောသလိုပဲဦးဇင်းတွေ့နေရတယ်လေကို့မိဆိုတော့လေအတူပါခန္ဓာအစအဆုံးစင်းတော့မြင်ရတာကိုအိုးငါမေပင်မကံပြီးရှာခဲ့တဲ့ပစ္စည်းလောဘတဏ္ဍနန္ဒီဖြစ်ခဲ့တာဒါတမဲ့နဲ့ပတ်သက်တာပေါ့နော်ပြီးတော့သူသိချစ်တဲ့ဆိုတော့ယောက်ျားဘရာကသူသိချစ်ပါတယ်ဆိုတော့သာပေမဘယ်သူမှသူ့နောက်ကိုမလိုက်အလုံးစုံသူ့နောက်ကတ်တယ်ထိတော့မထိကြဘူးအော်အစားကမတွေ့ရရင်မနေနိုင်ပါဘူးမရှိရင်မနေတတ်ပါဘူးဆိုတဲ့လူတွေအခုမတွေ့ရတဲ့နေနိုင်သွားတာဗျသူတို့ငိုလိမ့်မယ်မြင်ရတဲ့ရုပ်နဲ့ငိုတာမဟုတ်ဘူးမမြင်ရတဲ့ရုပ်နဲ့အာရုံနဲ့ပေါ်ပြီးငိုတာအဲ့ဒါနဲ့ဗျာနောက်ဆုံးအတူအချတာပေါ့အတူအချတော့ဒါမေရောဗျာမို့ဟုတ်ဗျာဘုန်းကြီးရဲ့အမေဆိုတော့လေလူကစီတာပဲလေဒါတော့မစမ်းပါဘူးလူစီတာမစီတာမဆိုတော့ဘူးအဲ့ဒီလူတွေလေအောစရာကောင်းတာလားတန်ကယူလားမယူလားစင်မသိဘူးအဲ့အတူပိုင်းချလိုက်တယ်ပေါ့မိရှုတာဦးစင်ပေးပေါ့မိရှုတော့အဲ့ဒီမိရှုမိတကြိုဆက်နားကိုဝင်ခွင့်ရတာကမိသားစုပဲဝင်လို့ရတယ်အဖေဝင်လို့ရတယ်သားဝင်လို့ရတယ်ဦးစင်မအကုန်မြောက်ရှိတာဟုတ်အဲ့ဆိုတော့သားပေါ်ကြောင်ရဲ့အဖေရဲ့ဝင်ရတယ်ဝင်ပြီးတော့မလုပ်လဲမိရှုလိုက်တယ်မိရှုလိုက်တော့ခဏလေးနဲ့ပြန်ပြတ်သွားတာသူပြီးတော့66နှစ်လား66နှစ်လောက်ရှာခဲ့တဲ့ပစ္စည်းဥစ္စာခန္ဓာမိရှုတာ66နှစ်မကြောက်ဘူးဟောကြည့်ပစ္စည်းဥစ္စာသူပိုင်နေဆိုပစ္စည်းဥစ္စာကသူပြီးတဲ့နောက်ကိုတပွားလေးတောင်ကပ်ပြီးသူနောက်ကိုမလိုက်ဘူးပြီးတော့သူ့ကိုချစ်ပါတယ်သူ့ကိုတန်ဖိုးထားပါတယ်ဆိုတော့သူ့ရဲ့ယောက်ျားအပါဝင်သူ့ရဲ့သားအလုံးသူ့ကိုမိရှုပြီးတဲ့နောက်တင်ရောက်လည်းပြန်တဲ့ခါမှာသူ့ပြန်ရှိရဖက်ကိုတစ်ချက်လှမ်းမကြည့်ဘူးကိုဘလောက်တန်ဖိုးထားပါတဲ့ပြောလောကမှာကိုကသာလောဘရှိလို့လောဘတဏ္ဍနန္ဒီပေမရာဂဖြစ်နေတာဒါပေမဲ့ရုပ်မှန်ရင်ရာဂမရှိဘူးဒါဒီဗီဒီယိုမှာတင်မှုတွေသိမှာပေါ့နော်အဲကြောင့်ဘလောက်ပဲပိုင်ဆိုင်တဲ့ပစ္စည်းရှိပိုင်ရှင်သေးသွားတဲ့ပစ္စည်းကမမှုဘူးဒါပေမဲ့အဲ့ဒီပစ္စည်းကိုပိုင်တယ်ဆိုတဲ့လူတွေကပစ္စည်းဆုံးရှုံးမှာကိုကြောက်နေတာလောကရဲ့ထောင်းလန့်ရာကိုယ်ဗီဒီယိုမဆိုင်တဲ့ပုံကိုဗီဒီယိုစိုက်စရာမလိုဘူးလေဗျာပစ္စည်းဥစ္စာဆိုတာကရန်သူမျိုး၅ပါးနဲ့ဆက်ဆံနေတာဖြစ်တဲ့အတွက်အချင်းမျိုးကိုစွန့်သွားမှာဒီတိုင်းပဲကိုချီရပါတယ်ဆိုတဲ့သာသမီပြီးတော့ဇနီးမယားယောက်ျားအားလုံးကိုအချင်းမျိုးစွန့်သွားမယ်ဆိုတော့သိထားဖို့လိုတယ်အခုအသက်ရှင်စဉ်ကာလမှာပြင်ထားဖို့ပစ္စည်းကိုသုံးပါမစွဲပါနဲ့လူဆိုရင်တော့ပြုံးပြပါမစွဲပါနဲ့သုံးပါမစွဲပါနဲ့ပစ္စည်းပြုံးပါမစွဲပါနဲ့လူဒါပေမဲ့လူရပြုံးရင်စွဲတယ်ပစ္စည်းနဲ့သုံးရင်စွဲတဲ့အရာအလုံးခွဲရပြီဆိုရင်စွဲထားတာနဲ့တူတယ်တဲ့စွဲတဲ့အရာအလုံးကခွဲရင်တော်တာမခွဲဘူးအဲ့ဒါသိပြီးဘာဖြစ်မလဲဆိုတာပြပြပေးမယ်ဒါပေမဲ့လောဘဒိဋ္ဌိမာနသုံးခုစလုံးပြည့်မှာပြောပေးမှာဟိုကလောဘအလုံးပြောပေးသေးတယ်ရှင်ဗျာလောဘဒီလောက်စွမ်းသလားမေးလိုက်မယ်စွမ်းမစွမ်းကိုပြန်ကြည့်တက္ကရာတစ်လျှောက်နေခဲ့တာအခုဒီမက်ကိုမျက်မှောက်မပြုသေးဘူးအဖြစ်နေလို့အပြင်းရှိနေတယ်တမို့မက်ကိုမရစေတဲ့အရာတွေကိုကိုယ်ကတန်းတနေပြီတာလူမက်ကိုပေါင်းတဲ့ပုံကိုယ်တရားတချို့ပြောပါလိမ့်မယ်ငါတို့ကလူမက်မဖြစ်ဘူးမှန်တယ်လူမက်မဖြစ်တာမှန်တယ်လူကောင်းမဖြစ်တော့ဘူးဒီတိုင်းပဲအာဟုသို့ပေါင်းတဲ့ပုံကိုယ်တရားအပယ်မကြားဘူးဆိုတာမှနိဗ္ဗာန်မရဘူးဒါကိုနားလည်ဖို့လိုတယ်ဗျာလူတွေကလေဘာမှဆက်မတွေ့ဘူးဘာမှပြင်ဆင်ထားတာမရှိဘူးရုပ်တရက်ငါလက်ဆိုတာကိုတွေ့ထားရင်အစင်နဲ့ပြင်ထားလိုက်မယ်
အဲ့မဲ့လူတွေကမမှုဘူးဘာဖြစ်လို့မမှုတာလဲဆိုလာပါလိမ့်မယ်မောဟဆိုတာရှိတယ်လေမောဟဝင်နေမှုကိုမမှုဘူးဘလို့ပဲဘုန်းကြီးတွေကလေအနိစ္စဒုက္ခအနတ္တပြောသိခြင်းတရားကိုစိုးအမလီငါမသိဘူးရေကူးတတ်တယ်ပြောဦးမှာအေးငါသိရေနဲ့ပဲဆိုတာလဲမေ့နေတယ်ဩရေကူးတတ်တယ်ပဲပြောနေတယ်ရေနဲ့သိမလဲချက်တွယ်အခုကြည့်လောဘတဏှာနန္ဒီပိမရာဂဆိုတဲ့အချက်၅ချက်ဒါဆိုရင်ချစ်တဲ့သူနဲ့ပတ်သက်ရင်၄ချက်နော်လောဘတဏှာနန္ဒီပိမကိုအိမ်တော်ပြုထားရင်ကိုရဲ့ယောက်ျားနဲ့ပတ်သက်ရင်လောဘတဏှာနန္ဒီရာဂကိုမိမနဲ့ပတ်သက်ရင်လောဘတဏှာနန္ဒီရာဂဘယ်လိုဖြစ်တာလဲကြည့်သူ့ကိုမြင်ခြင်းနဲ့ဒါလောဘစိတ်ထဲမှာစွဲနေလို့မြင်ရဘာဖြစ်လဲခြေနဲ့တယ်ဘာဖြစ်လို့မြင်ရတာရှင်းတာရာဂရှင်းမိနေလို့ပေါ့ဒါကြောင့်မို့တတိရှိရင်ချစ်ကြဘယ်လိုတတိရှိရင်လဲဒုက္ခကိုခံနိုင်တဲ့တတိရှိရင်ချစ်ပါပြောပြီးသားဘုရားကဧကံပြီးရင်ဧကံဒုက္ခတွေ့ပြရတယ်တွေ့ဒုက္ခနေတစ်ခုဆွဲလိုက်ရင်တစ်ခုစာဒုက္ခရောက်မယ်နှစ်ခုဆွဲလိုက်ရင်နှစ်ခုစာဒုက္ခရောက်မယ်သုံးခုဆွဲလိုက်ရင်သုံးခုစာဒုက္ခရောက်မယ်အဲဒါသားများလေးလေဒုက္ခများလေးလေပဲခန္ဓာဒုက္ခကိုခဏထားအောင်စိတ်ဒုက္ခသိများတယ်သားတရားဒီသားတရားဆယ်တန်းအောင်ပြီးနောက်သားတရားဆယ်တန်းအောင်လို့စဉ်းစားရတာကိုတွဲလွမြောက်အောင်စဉ်းစားဖို့ဆိုတာတဲ့သူ့အတွက်ချစ်ခင်တဲ့စိတ်နဲ့ပေးဆံတဲ့ပေးတက်တဲ့မျိုးမျိုးပေါ်လေးမျိုးမျိုးဘယ်တော့မှနိုင်ငံထူနိုင်မှာမဟုတ်တန္တရာမှာဘလောက်ကြာခဲ့ပြီလေဒါကြောင့်မို့ဆွဲရမယ့်အရာအလုံးဒီခွဲရမယ်ဆိုတာကိုသိထားရင်သိမဆွဲတော့ဘူးသိကြတယ်အဲ့ဒါတော့မယုံမရှိနဲ့လောက်ထားရှော့မတွက်နဲ့ဗျာကိလေသာရှော့တွက်လို့သာရမှာလူနဲ့ပြမဖြစ်ပြီးအပယ်ကြခဲ့တဲ့အချိန်မှဘယ်လောက်ရှိပြီလဲကိုကိုပြန်ပြီးနော်အာဟုတို့စိတ်နဲ့အပယ်ချပေးမယ်ပြောတာမဟုတ်ဘူးဒါပေမဲ့အပယ်ချစေနိုင်တဲ့အစွမ်းရှိတယ်လို့နိဗ္ဗာန်မဲ့ဖို့ကိုတားနိုင်တဲ့အစွမ်းရှိတယ်ဆိုတော့သိချင်ရင်သူ့ကိုအဲ့တော့ရှောင်လို့ရပါပြီဦးဇင်းတို့လောကမှာရှိတယ်မလားကိုယ်ပေါင်းစိတ်ခွာရှိတယ်ပြီးတော့စိတ်ပေါင်းကိုယ်ခွာရှိတယ်အဲ့မဲ့ကိလေသာဆိုတဲ့အရာကတော့ကိုယ်လည်းမပေါက်နဲ့စိတ်လည်းမပေါက်နဲ့ဒါဆိုရင်ရှင်ပြရဲ့ဒီတော့ဘဝရတဲ့ပုဂ္ဂိုလ်ရဲ့လောဘမရှိလို့မရဘူးမှန်ပါတယ်ရှော့လောဘမရှိလို့မရတာမှန်ပါတယ်ရှော့အဲ့ဆိုတော့ကြည့်မယ်လောဘဒီတော့ဖြစ်ခြင်းတယ်ရခြင်းတယ်လှုပ်ခြင်းတယ်ပေါ့အဲ့ဆိုတော့ရှော့တဲ့နည်းကိုပြောမယ်တူတူကိုပဲရခြင်းတိုင်းပဲမကြည့်ရဘူးအဲ့ကြောင့်နံပါတ်1ဦးဇင်းတော်ကကြည့်ရမှာပေါ့နော်အခုလောဘဦးဇင်းတော်ရှော့တဲ့နည်းလောဘကိုအမြင်ခြင်းတဲ့ပုံကိုယ်တွေပြီးတော့ဘဝတစ်ခုတည်ဆောင်ခြင်းတဲ့ပုံကိုယ်တွေလောခြင်းနဲ့လောဒီနှစ်ခုတွေပါလောခြင်းနာကလောရမယ်ဆိုဘာတော့မှမပြီးနိုင်ဘာဖြစ်လို့လဲနာစာပြီးအပိယောဟောတိပိယောစာပြီးနာဝေစတိတယ်ဘုရုစင်လူသားတွေကလောဘရဲ့ဖြားမှုများတဲ့တွေ့တဲ့မလို့ကျင်တာလည်းမရှိဘူးတဲ့ရပြီနဲ့ဒါနဲ့မကျင်တတ်ဘူးတဲ့မရောမရှိနဲ့ဒါလိုချင်တယ်ဒါလိုချင်တယ်ဒါလောက်ချင်တယ်ဆိုလိုချင်တာပဲလေလိုချင်တော့ဘာဖြစ်လဲလောက်ထက်လိုက်တယ်ဟုတ်ပြီရမှပြီတဲ့ဒါလည်းကျင်တတ်မလားမကျင်တတ်ဘူးနာစာပြီးအပိယောဟောတိအဲ့ဒါနောက်ထပ်လိုချင်ပိယောစာပြီးနာဝေစတိလိုချင်တာလည်းမရှိဘူးတဲ့ကိုပြန်မေးကြည့်လေပတ်စံ30ရှိတော့ပတ်စံ100လိုချင်တယ်လေဟော100ရတော့1000လိုချင်တယ်1000ရတော့1000လိုချင်တယ်1000လို့ရတော့3သိန်းလိုချင်3သိန်းရတော့3သန်းလိုချင်တယ်ဘယ်တော့ဆုံးမှလဲမဆုံးနိုင်ဘူးအဲကြောင့်လိုချင်တာတော့မလိုချင်တာမေးကြည့်ပါလိုချင်တဲ့မှုနောက်ကိုလိုက်လို့အဆုံးဆိုတာမရှိပါဘူးဒါကြောင့်မို့မေးရမှာလိုချင်တာလားလိုသိတာလားဟောလိုသိကြပဲလို့ပါလောဘကသူအကုန်လုံးလိုချင်တာတော့လောဘကမလိုချင်တာဘာမှမရှိဘူးဦးဇင်းတို့ဟင်းပဲဖြစ်ဖြစ်စားစရာတွေစားဖို့မှာပါစားလိုက်တယ်ဆိုတော့ဟင်္ဂါတုံးရှိမယ်ပေါ့ဟင်္ဂါတုံးရှိတဲ့တည်းမှာဆိုရင်ပထမဆုံးအကောင်းဆုံးပေါ်ရွေးစားတာကြည့်တဲ့ကြီးပေါ်လေးကောင်းတဲ့ကောင်းလေးရွေးတယ်ကျန်တဲ့မစားတဲ့ပုံစံမျိုးပထမတစ်လုံးစားလိုက်တယ်မောတဲ့နောက်တစ်လုံးမောတဲ့နောက်တစ်လုံးနောက်ဆုံးမောတဲ့ဘာဖြစ်လဲဘာမှသုံးလို့မရတေးလေးတောင်မှအဲ့ဒါစားအောင်ပါနောက်ဆုံးဘာဖြစ်လဲမွားသိရင်လက်နဲ့တောင်မှလေပကံကိုရက်ရလောမှာမြင်အောင်လေးလောဘအဆုံးသတ်တော့မရှိဘူးပကံထဲမှာဘာမှမရှိတာတော့မှ
ပြောနေဦးမယ်လီငါချစ်တာနေသွားတယ်လောက်ပါအဲ့ဒါကြောင့်လောက်သိတာပဲလောက်ပါလောက်ချင်တာမလောက်ပါနဲ့လောက်ချင်တာဆိုရင်အဆုံးမရှိပါဘူးလောက်သိတာဆိုရင်အဆုံးရှိပါတယ်ပြီးတော့လောက်သိတဲ့ထက်မှပြန်မေးအောင်ပါနော်လုံးနိုင်တာလားမလုံးနိုင်တာလားဒါလည်းပြန်မေးရတယ်လုံးနိုင်နိုင်ဘာဖြစ်လို့လဲကိုလိုချင်တဲ့ပစ္စည်းတစ်ခုကြောင့်ကိုဒုက္ခရောက်တဲ့အဖြစ်မျိုးတော့ဘယ်တော့မှအဖြစ်မခံတဲ့ပြုလူတွေကနေကိုလိုချင်တဲ့ပစ္စည်းကြောင့်ကိုဒုက္ခရောက်သွားတာသူလိုချင်တဲ့ပစ္စည်းကြောင့်ကိုဒုက္ခရောက်တာမဟုတ်ဘူးပြောမှာပေါ့တတိယလိုချင်တဲ့ဟာကိုဒီတော့ဖြစ်ပြရတယ်တကယ်တော့မဟုတ်ဘူးတတိကိုဖြစ်ပြတာမဟုတ်ဘူးတတိကိုဖြည့်မှအလုံးမပြုတ်မှမဟုတ်ဘူးဖြစ်ပြတာကိုလိုချင်တဲ့ဟာလေအလုံးပြုတ်မယ်ဆိုအလုံးပြုတ်မယ်ဆိုတွေ့တိုင်းသူ့ရဲ့အလုံးသူ့ရဲ့ဘက်ကြောင့်အားလုံးပဲဖြစ်နိုင်တယ်မဖြစ်ဘူးလေအဲကြောင့် reduce ခေါ်တာပေါ့နော်လောဘကိုရှော့ခြင်းတဲ့ပုံကူတွေကသိထားလို့ကတစ်ကိုကုန်ပေးပါလိုချင်တာလားသို့မဟုတ်လုပ်ချင်တာလားလုပ်တင်တာလားလုပ်တင်တာပဲလုပ်တင်တာလည်းအများကြီးရှိပေမဲ့လုပ်နိုင်တာပဲလုပ်အဲ့ဆိုရင်တော့ကဆိုတာမရဘူးဒီတိုင်းပဲချစ်တင်လားချစ်ချင်တာလားမြင်ချင်တာလားမြင်တင်တာလားကြားချင်တာလားကြားတင်တာလားစားချင်တာလားစားတင်တာလားစားတင်တာတော့မှစားနိုင်တာပဲစားပါမစားနိုင်တာတော့မစားပါနဲ့ပမာဏမှာလေအခုပေါ်နေရလေ KFC ပေါ်နေပြီလူပြောင်းနေလဲဆိုရင်စားချင်တာလည်းဟုတ်တယ်စားတင်တာလည်းဟုတ်တယ်ပေါ့ဟုတ်ပြီကိုစားနိုင်ရလားဒါကြည့်တော့စားနေတာပေါ့ဗျာတတော်ကိုထောက်တော့ပေးရမယ်ဆိုတိတ်မကြိုက်ဘူးလေရတဲ့လောက်ခနဲ့ကုံတော့မှာပေါ့ဘာဖြစ်လို့လူတွေဆင်းလာလဲဆိုရင်ဒီလူချင်းမှုများလို့အရင်ကလည်းဒီလူတွေဒီနိုင်ငံမှာနေခဲ့တာပဲအခုလည်းဒီလူတွေဒီနိုင်ငံမှာနေဆဲပဲဦးဇင်းတို့အတိဆုံးပဲဦးဇင်းတို့ကခေပေါင်းများစွာဖြတ်ကျော်ခဲ့တဲ့လူပဲခေကအဆုံးကိုဦးဇင်းတို့ဖြတ်ဖို့တဲ့မေမောင်များစွာဦးဇင်းတက်တော်ရှိအမတ်တက်ကိုတက်တော်ရှိသေးတယ်တက်တော်ရှိအမတ်လည်းဆိုရင်ဘီရင်2ပါ3ပါလောက်ပဲပြီးတယ်ဦးဇင်းတို့ကဘီရင်ပေါင်းများစွာပြီးခဲ့တယ်ဘူးရင်လေးကြီးပဲပြီးခဲ့တယ်အရင်ကမီးမရှိဘဲနဲ့နေတတ်တယ်အရင်က TV မရှိဘဲနဲ့နေတတ်တယ်အရင်ကဖုန်းမရှိဘဲနဲ့နေတတ်တယ်ဟောအခုအဲ့လိုမဟုတ်တော့ဘူးမီးမရှိရင်မနေတတ်ဘူးတဲ့ဖုန်းမရှိရင်မနေတတ်ဘူးဒီတိုင်းပဲ Facebook မသုံးရမနေတတ်ဘူးအရင်က Facebook ရှိလို့လားမရှိဘူးဒီလာတာတော့ပါလိုချင်တာလေဖြစ်ချင်တာလေအဲ့ဆိုဘာဖြစ်ဆွဲလမ်းမှန်ဒီဆွဲလမ်းပါလေဒါဆိုကိုယ့်ကိုဒုက္ခပေးမယ်မှန်ဒီရှော့ကိုယ့်ကိုဒုက္ခပေးမှန်ဒီရှော့နော်မရှော့ရင်ဒုက္ခဆိုကြီးကြီးရောက်လိမ့်မယ်ဒုက္ခဖြစ်တာနောက်ထပ်မျက်စိအမြင်မဟုတ်မှာမြင်အောင်လေးတယ်ဗျာဒီလိုလေးလောကဖြစ်ပြမှလည်းမသိအဲ့ဒါဖုန်းကောက်ကြိုက်ပြီဆိုတော့တတိထားတော့ငါ့ကိုဒုက္ခပေးမလားဒုက္ခပေးမလားသို့မဟုတ်ငါဒုက္ခရှာတာလားဒုက္ခရှာတာကိုယ့်ကိုပြန်ပေးပါအဲ့ဒါလောဘရောပြီးသားဖြစ်နေတယ်လောဘမလျှော့ရင်လောဘကြီးလာတယ်လောဘကြီးပြီဆိုရင်စိတ်ပါဒိဋ္ဌိကျင်သူများမကဲဆိုအကုသိုလ်ကတိဖြစ်ရင်ခွဲရခက်တယ်ခွဲရခက်လေးဝမ်းနဲ့စရာကောင်းလေးဝမ်းနဲ့လေးတောကများလေးတောကများလေးစိတ်ဆင်းရလေးပဲအဲ့ဒါစိတ်ဆင်းခံနေတာကိုယ့်ကိုပေးလိုက်ဒီစိတ်ကိုရှာတယ်ငါစိတ်ဆင်းရဲခြင်းလို့ရှာတာလားစိတ်ချမ်းသာခြင်းလို့ရှာတာလားမေးပါအဲ့စိတ်ချမ်းသာခြင်းလို့ရှာရင်ဒီပစ္စည်းများလည်းပဲစိတ်ဆင်းရဲမခံနဲ့လူတယောက်ကိုချစ်တဲ့အတွက်စိတ်ပြောမယ်ကျင့်တတ်မယ်ဆိုရင်ချစ်ပါဒါပေမဲ့အဲ့လိုချစ်လို့စိတ်ဆင်းရဲမယ်ဆိုရင်မချစ်ပါနဲ့ကိုဒုက္ခပေးတယ်တော့ကိုမပါသေးနဲ့လေသူများဒုက္ခမပေးဘူးခင်ဗျအပယ်ကြတာသန္တရာလဲတာသူများကြောင့်မဟုတ်ဘူးကိုကြောင့်ကြည့်လောဘတဏှာနဲ့ဒီပြမတာကသိချစ်တာခံဖို့ပြင်တာအဲ့ဒါတတိရှိရင်ချစ်တတိမရှိမချစ်နဲ့တရားပြနေပါဖြစ်တယ်အဲ့ပြောမှမနေတတ်ဘူးတတိတယောက်တည်းကြံပါပဲဘလောက်အသက်ရှိတယ်ပြောမသေးဘူးနဲ့အသက်ရှိကြံကိုမှမြည်တွေရှိမယ်တားရှိမယ်သမီးရှိမယ်အဲ့ဒီသားသမီးမြည်တွေကကိုနားမှာနေမထင်လို့လားဝေးသေးတယ်မနေဘူးသုံးလို့ရနေလို့ကိုအတုံးချနေတာခင်ဗျာဘာမှသုံးလို့မရတဲ့လက်သွားလို့မရတဲ့ခန္ဓာပိုင်လာပြီဆိုရင်ဂရင်ပေါ်မှာနေကြည့်ကိုနားမှာဘယ်နှယောက်နေမလဲမနေဘူးအဲ့ချိန်မှာနောင်သားရလိုက်မယ်ဒီကောင်တွေငါ့ကိုကျေးဇူးမသိတတ်ဘူးငါကြတော့ကျေးဇူးဆက်လိုက်ရတာငါ့ကိုတရားမှကြီးကိုမဆက်ဘူးဒါပေမဲ့အခုမှနန်းကြီးပေါ်လာတယ်အရင်ကသူချစ်လို့ပြဆက်ပါတယ်ဆိုအခုကျတော့ဘာဖြစ်လဲလိုနာအဲ့ဒါကြောင့်လူတွေကချစ်တယ်လို့ပြောတာဟာတော့မဟုတ်မင်းတွေ့လို့ပြောတာလိန်နေရတာပါပဲတကယ်တော့ကိုတွဲကိုရှင်းနေရတာအဲ့ဒါကိုတွဲကိုရှင်းတဲ့ပုံကိုယ်ကြီးဆင်းရဲတော့မခံတဲ့ပြိုအဲ့ဆိုရင်မိရကိုင်ရင်ကိုမလို့သိရင်အပူခံတဲ့ကိရိယာတွေနဲ့ကိုင်ပါခင်ဗျာ
ပူမန်းတည်ရတဲ့သွားကိုင်းတဲ့ကမှာပူလိုက်တာလို့ပြောတာမိရဲ့အပြင်မဟုတ်ဘူးကိုင်းသူရဲ့အပြင်တော့ကတိတ်မရောက်နေကြဦးဇင်းတို့လည်းပဲအမေသေးဘူးတာပဲဘိုးပြောမှစကားမှာသွားပြီငိုခဲ့ဘူးအဲ့လိုငိုရမှာတော့ငိုတာအကျိုးမရှိဘူးဆိုတာဦးဇင်းတို့သီလခံရရင်ဒါနခံရမှာပြုတ်ပြပေးမယ်အခုကလောဘခံအဲ့ဆိုရင်မနေ့အဲ့ရထားနေညာအဲ့ဝင်တဲ့ထီကြည့်လိုက်မြင်ကြားနံစားချိနဲ့ပတ်သက်အကုန်လုံးဒီလောဘတဏှာတန်ဒီပေမရာဂဖြစ်နေတယ်ဆိုတာပုဂ္ဂိုလ်ဒီပြီးရင်ရှော့ဒါကြောင့်မို့စားစရာဆိုရင်စားကျင်တာစားမှာလားစားတင်တာစားမှာလားအခုဆိုရင်စင်ကာပူကလူတွေ stay home ပြီးတော့ work from home အဲ့ကနေလောလောတာဖြစ်တဲ့တွေ့စားကျင်တာစားဖို့မလွယ်တော့ဘူးအဲ့မှာရွေးပြီးလေကုန်ကြအများလားများကိုထပ်တွေ့ရတယ်ဘာဖြစ်လို့ဒီလိုသာဆက်သွားနေရင်အလုပ်ပြုတ်တဲ့ထက်မှာကိုယ်လည်းပါသွားနိုင်တယ်လေကိုယ်လည်းပါသွားနိုင်တယ်ဆိုရင်ရှိုးတော့မှာလူတွေကဒုက္ခရောက်ပါတော့ကြောက်တယ်သူရှိုးစားနေရမှာပေါ့ဘာဖြစ်လို့လဲဘောနပ်ရဖို့မတရားတော့ဘူးအလုပ်ကကောင်းမှဘောနပ်ရမှာလေအရင်ကအဲ့ဘောနပ်မျိုးပြီးတော့မလေးဖြုံးလာတယ်တောင်းလိုက်ပေါ်လာနိုင်မယ်ပြင်ထားကြအဲ့ဒါကြောင့်ဒုက္ခများလိုချင်လောဘများဖြစ်ဒုက္ခနည်းနည်းလိုချင်လောဘနည်းနည်းဖြစ်ကိုယ်ပေါ်မှာမူတည်တယ်ဗျာဘသူကမှဒုက္ခပေးတာမဟုတ်ဘူးကိုယ်ကဒုက္ခကိုခံယူလိုက်တာအဲ့ဒါခံယူသူရဲ့အဖြစ်ပဲအဲ့ဒါလောဘနော်နောက်ထပ်ကျန်တာကဒိဋ္ဌိနဲ့မာနဒိဋ္ဌိဆိုတာကအမှားမြင်တာပါပဲအမှန်မြင်တာမဟုတ်ဘူးဒိဋ္ဌိနံပါတ်1ကဒိဋ္ဌိကိုအတ္တသမဟုတ်ငါဒိဋ္ဌိကသူများတော့မတွေ့ဘူးကိုယ်တွေ့ပဲကိုယ်တွေ့အဲ့ဆိုရင်ကြည့်လောဘလူရလိုချင်တယ်ဘယ်သူလိုချင်တာငါလိုချင်တာသူများတွေလိုချင်တာမဟုတ်ဘူးဒါလေးကငါမပါရင်လုပ်ကိုမလုပ်ဘူးကြည့်ငါတို့လိုချင်တယ်လို့ဘယ်သူတွေလဲနောက်ထပ်လာမယ်ငါမိမတွေငါအမေတွေပြီးတော့ငါအဖေတွေသူများတွေဆိုတွေးကုန်တွေ့ဘူးသူနဲ့ပါလာလူသားတွေလို့မတွေ့ဘူးငါသားဆိုတာလူသားပဲလေဒါပေမဲ့ငါမပါရင်အလုံးမလုပ်တာဒိဋ္ဌိပဲငါပါမှလောက်တာကိုယ့်ကိုပြန်ပြီးကြည့်ဒီလိုပြောတာဘုရားတော်လည်းဒီတိုင်းပဲစာသင်တာနဲ့ဘယ်သူလဲငါတွေ့ဆင်းရဲမှကြောက်လို့လောကမှာရှိတဲ့ပုဂ္ဂိုလ်တွေပညာမတတ်ဒုက္ခရောက်တယ်ငါပညာတတ်ပြီးတော့အဲ့ပညာကို FOC free of charge sharing လုပ်မယ်ဆိုတဲ့အတွေးနဲ့စာသင်တဲ့လူတရားမှမရှိဘူးဘောမှာဆင်းမှကြောက်လို့အလင်ခမ်းမှကြောက်လို့ဘယ်သူလဲငါအမြင်အတ္တဒါကြောင့်ဒိဋ္ဌိကလူတယောက်ဘာအားနေသွားစေလဲဆိုရင်ဉာဏ်အားနေသွားစေဉာဏ်အားနေတယ်အဲ့ဒါသောတာပန်ဖြစ်တယ်သောတာပန်ဖြစ်တဲ့ပုဂ္ဂိုလ်ကဘာလဲဒိဋ္ဌိပြုတ်သွားတာငါမရှိတော့ငါအကြောင်းပဲတွေးနေတဲ့ပုဂ္ဂိုလ်တရားတော့ငါနဲ့ပတ်သက်သူသာတွေးနေတဲ့လူတရားလာလိမ့်မယ်တော့ကအဲကြောင့်ဉာဏ်အားနေတဲ့ပုဂ္ဂိုလ်ကငါဆိုတဲ့အတ္တကိုရှင်းတဲ့တင်ပြီးဆိုရင်ငါမလို့ရတာဘာမှမရှိတော့ဘူးငါသားတို့ဆိုရင်အသက်ပဲပေးရငါသမီးတို့ဆိုရင်အသက်ပဲပေးရငါသားနေမကောင်းဘူးလားဒီစိတ်ဥစ္စာဆုံးရှုံးပါစေငါပို့မယ်ဟောဒီလိုလာပရိုက်တာပဲအခုဆိုရင်လေကိုဗစ်-19ဖြစ်နေတယ်သူကမြန်မာနိုင်ငံမှာတကယ်လိုအပ်နေပါတယ်အများကြီးဒါပေမဲ့သူသားတို့သမီးသူ့ဆွေမျိုးမပါသေးလို့လားမသိချမ်းသာတဲ့ပုဂ္ဂိုလ်တွေလှူတယ်ဆိုတိတ်နေသေးတယ်ဗျာဘာဖြစ်လို့လဲငါတို့ကျုံမှမရှိတာသူများတို့ကျိုးရှိမဲ့ကိစ္စမတွေ့ဘူးလေအဲ့ဒါဒိဋ္ဌိအတ္တပဲအဲ့ egoism အတ္တကျင်းလာတဲ့ပုဂ္ဂိုလ်တယောက်ဟာအမြင်ကျင်းသွားတာဘာဖြစ်လို့အမြင်ကျင်းလာလဲဉာဏ်အားနည်းလေအမြင်ကျင်းနေလေပဲမျက်စိမြင်ကျင်းတာမျိုးမဟုတ်တော့ဒီကမျက်စိပြူးလို့ပြီမဲ့အသိကမပြူးဘူးအဲ့ဒါသွားပြီဘလောက်ပဲလူကြတာမျက်စိပြူးနေနေအသိမပြူးရင်အဲ့လိုလူရမုံဘူးအဲ့ဒါဒိဋ္ဌိကလူတယောက်ကိုလူရမုံအောင်လုပ်ပြလိုက်တယ်အဲ့ဒါစဉ်းစားကြည့်ဒိဋ္ဌိရှိတဲ့ပုဂ္ဂိုလ်တယောက်ဒီသိကြတာပေါ့အပယ်ကလွတ်ဖို့မလွယ်ဘူးလေအတော်တော်ဖြစ်ပြီးဆိုတာနဲ့လေဒီပြောတော့တယ်အပယ်ကလုံးဝလွတ်သွားတာအဲ့ဆိုရင်အပယ်ချပြတဲ့တခြားကြမဟုတ်ဘူးဉာဏ်အားနည်းတယ်ဉာဏ်အားနည်းပါလေအတ္တအားကြီးတယ်အဲ့ဒါစဉ်းစားကြည့်အတ္တငါရှိရင်လည်းလောဘဖြစ်တာပဲဘယ်သူငါပြောပေါ့အဲကြောင့်ငါမြင်နေတာငါကြားနေတာငါမပြောဖို့မပြောတတ်ပါဘူးဗျာတချို့ဆိုမျက်စိနဲ့မြင်တယ်
ငါပစ္စည်းနဲ့တက်အပ်နေတာငါပစ္စည်းမဟုတ်တကယ်ကဒါရုပ်ရဲ့ပိုင်ဆိုင်မှုရုပ်နဲ့မြင်တယ်လို့ပြောငါပစ္စည်းနဲ့တက်အပ်နေတာငါနဲ့ဆက်ဆက်ကြားတာအမလီပြောလိုက်တာငါမပါရင်မပြောတတ်ဘူးဒါကြောင့်ငါဒိဋ္ဌိသမအတ္တဒီဘယ်သူမှမလို့ဆိုရင်လောဘအဲ့ဒါငါချမ်းသာခြင်းတယ်ဘယ်သူမှမစင်ကြခြင်းဘူးလောဘကလိုချင်တာလေလောဘလိုချင်တယ်လို့ဆိုတာမဖြစ်မယ်ချမ်းသာခြင်းနဲ့သူပဲငါချမ်းသာခြင်းနဲ့ဘယ်သူတည်ငတိမှန်ပြီးရောငါချမ်းသာဝေးကြီးတာငါမျိုးချမ်းသာဝေးရေးကြီးတာငါဘာမှမချမ်းသာဝေးကြီးတာကျန်တယ်လို့ထပ်ပြတ်မလို့ဘူးလေဩဒိဋ္ဌိအတ္တကသူပြောပြတော့မနေဘူးဘယ်သူနဲ့သွားနေလဲလောဘငါချမ်းသာခြင်းနဲ့ငါပိုင်ဆိုင်ခြင်းနဲ့အဲ့မျိုးငါဖြစ်ခြင်းနဲ့ငါအောင်မြင်ခြင်းနဲ့အကုန်ပေါ့လေအဲ့ဒီငါကအပယ်ပို့ပြီမှာလောဘကတန်ခါရှိစေမှာဒိဋ္ဌိကအပယ်ပို့ပြီးမှာဘာဖြစ်လို့ငါအတ္တကြည့်တဲ့ပုဂ္ဂိုလ်တယောက်အပယ်ကြောက်ရုံနဲ့ဘာမှဖြစ်ဘူးဘယ်သူရှိလဲလို့သိမေကပြတယ်မှာငါရှိတယ်ဩသေမင်းတဲ့မဟုတ်ဘူးယမမင်းငရက်ပြန်နေလမ်းပေးတယ်အေးလူရောသူရှိတယ်ငါရှိတယ်အေးငါရှိငါလာခဲ့တယ်ငါမရှိငါသွားကြအကြောင်းမရှိဘူးတဲ့အဲ့ဒိဋ္ဌိအဲ့ဒီဒိဋ္ဌိကဘာကြောင့်ဖြစ်တယ်လဲဆိုရင်နံပါတ်1အတိတ်ကဉာဏ်နဲ့ပတ်သက်ပြီးမှန်ကန်တဲ့အသိမရှိတဲ့ပုံကိုယ်တွေလည်းပဲဒီဘဝမှာဒိဋ္ဌိဖြစ်တတ်တယ်ဆိုလိုတာကအခုခေတ်ကပြောဆိုရင်ဘာသာခြားပေါ့နော်အတွေးအခေါ်မှန်မှုပေါ့ပြီးတော့နံပါတ်2ပတ်ဝန်းကျင်ကြောင့်ပတ်ဝန်းကျင်ကနှစ်မျိုးရှိမယ်ကံပေးတဲ့ပတ်ဝန်းကျင်ရဲ့ကိုရွေးတဲ့ပတ်ဝန်းကျင်ရဲ့ကံပေးတဲ့ပတ်ဝန်းကျင်ကကိုယ့်ရဲ့မိဘတွေပြီးတော့ကိုယ့်ရဲ့အကိုအမတွေပြီးတော့ကိုယ့်ရဲ့ဆွေမျိုးအတိုင်းဝိုင်းတွေကကံပေးတဲ့ပတ်ဝန်းကျင်အဲ့ဒီကံပေးတဲ့ပတ်ဝန်းကျင်ကအတ္တကိုတွဲပဲကိုတွေးနေရင်အဲ့ရမှာနေတဲ့ပုဂ္ဂိုလ်ကကိုတွဲပဲကိုတွေးတာတချို့တောင်သမီးကိုမိဘပြောတယ်လေကြောင်မရင်မဟုတ်ထပ်ပေးလိုက်တယ်တော့ပတ်စံထပ်ပေးလိုက်တယ်တောင်ဘယ်သူမှမကြွေးနဲ့နော်တောင်တရားပဲကြားမှာနော်အဲ့လိုပါတဲ့ပုဂ္ဂိုလ်ရှိတယ်ဘလို့အတ္တကြီးအဲ့ကလေးအဲ့လိုမျိုး train လုပ်တာများလာရင်သူအတ္တကြီးမှမသိကြည့်လာတာအဲ့ဒါကကံပေးတဲ့ပတ်ဝန်းကျင်အချိုးမပြင်းပဲဘာဖြစ်လဲညအားနေပြီးတော့အတ္တအားကြည့်လာတတ်တယ်ပြီးတော့ကိုရွေးတဲ့ပတ်ဝန်းကျင်ကံပေးတဲ့ပတ်ဝန်းကျင်ဘလောက်ပဲကောင်းမိဘကဘလောက်ပဲဗုဒ္ဓဝါဒကိုယုံကြည်တဲ့မိဘဖြစ်နေပါစေကျောင်းတက်တဲ့အချိန်မှာသူပေါင်းတဲ့တငယ်ချင်းအပေါင်းအသင်းတွေကကောင်းမကောင်းတဲ့ပုဂ္ဂိုလ်တွေကောင်းကောင်းဆိုယူတာပြောတာမဟုတ်ဘူးနော်ညာနေတဲ့ညံနဲ့ဥစဉ်တို့တင်ညာနဲ့မတူဒါစိတ်တိတ်ပိုင်းအောင်ဥစဉ်ပြောပြနားလည်ပါနားလည်မယ်တော်တော်များများပေါ့နော်ဒီပညာနဲ့တင်ညာမကွဲဘူးမှန်းနိုင်တာကိုညံကောင်းတယ်လို့ထင်တာမဟုတ်ဘူးမှန်းနိုင်တာတင်ညာအားကောင်းတာအမှားမှန်သိတာကညံအားကောင်းတာအမှားမှန်မသိအောင်တားတာကဒိဋ္ဌိဒါစစမ်းကြီးဘွယ်ရတဲ့ပုဂ္ဂိုလ်ရှိတာပဲဘွယ်ကို၄၅၆ဘွယ်ရတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒိဋ္ဌိမပြုတ်ဘူးလေဘွယ်ရမယ်ဒိဋ္ဌိမပြုတ်ဘူးဘာဖြစ်လို့ညံအားနဲ့နေလို့အဲ့ဒါကိုလောကမှာလူတွေကဒီတက္ကသိုလ်ဘွယ်ရပြီဒါပညာတက်လို့သူကသုံးတယ်ပညာတော့ပကာရိနာဇာနာတိပညာကိုယ်အကောင်းဆုံး question စိတ်ပြန်ပြီးသိမှပညာလို့ခေါ်တာခင်ဗျအမေမလို့ဖြေလို့ရလာတဲ့ဟာကြတော့ဘုရားကသင်ညာတဲ့အဲ့ဆိုရင်သင်ညာအာကြည့်ပြီးပညာအားနဲ့တော့တာဘာကြောင့်လဲအတ္တဒိဋ္ဌိအဲ့ဆိုရင်နံပါတ်1ကံပေးတဲ့ပတ်ဝန်းကျင်မကောင်းလည်းပဲအတ္တကြည့်တတ်တယ်နံပါတ်2ကိုရွေးတဲ့ပတ်ဝန်းကျင်မကောင်းတဲ့အတ္တကြည့်တတ်တယ်ဒီခါကျရင်ကိုအိတ်ထောင်ကြားလိုက်သူနဲ့မကြခင်တော့ဗျာဒီလိုအတ္တကြည့်မှမထင်ဘူးလူကောင်းလို့ထင်တယ်ကိုကအဘွားမထင်တာယူပြီးတဲ့နောက်မှာအဖေပေါ်လာတယ်ဘလို့မအောင်ပြုတ်လို့မရတဲ့ယောက်ျားမျိုးအတ္တကြည့်တဲ့ယောက်ျားမျိုးတွေ့တယ်သွားပြီဒီတိုင်းပဲသာသမီအတ္တကြည့်တဲ့သာသမီရှိတယ်ဒါပဲဆိုတော့မိဘအတ္တကြည့်တဲ့မိဘရှိတယ်သာသမီအာဏာနဲ့အချို့ပဲစဉ်းစားတာလေသွားပြီအဲ့ဒါအပေရောက်စေတဲ့အကြောင်းထက်မှာအဓိကကဒိဋ္ဌိလောဘကြောင့်လောဘတက်ကြောင့်အပေကြတာမဟုတ်ဘူးနော်အတ္တခေါ်တဲ့ဒိဋ္ဌိခေါ်တဲ့ငါရှိတယ်လို့ပဲကြားတာအဲ့ဒါကြောင့်တောထဲမှာဖြစ်သွားတဲ့အခါမှာလောဘအလုံးမကုန်ပါဘူးမပယ်ပါဘူးလောဘပယ်တာကလေရဟန္တာပြေးမှာလောဘအလုံးပယ်တယ်လောဘကရှင်လို့ရှိတာကိုရှင်ပြတဲ့မှာဒိဋ္ဌိရှင်တဲ့၄ခုပဲပယ်ပြီးတော့ဒိဋ္ဌိမရှင်တဲ့၄ခုကျန်တဲ့တွေသူကပရဟိတကိုတွက်မတွေ့နဲ့နဲ့ပဲတွေ့တာအဲ့ဒါအရိယတွေအလုပ်အဲ့ဆိုရင်တောထဲမှာတော့လောဘရှိနေသေးရင်သူလည်းအပယ်ကြောက်လာတော့မချဘူး
လောဘအပယ်ချပေးတာမဟုတ်ဘူးဘယ်လိုချပေးတာဒိဋ္ဌိအဲကြောင့်သူပယ်တဲ့ခါမှာဒိဋ္ဌိနဲ့ဝိသေကိစ္စဆိုတန်တရားကံနဲ့ပတ်သက်ပြီးယုံမှမှုရှိတာဒိဋ္ဌိကငါတို့ပဲတွေးတာကံကိုလည်းမယုံတွေးတာငါတို့ပဲတွေးဆိုအဲ့လိုကောင်းတာလုပ်ဖို့မလုပ်တော့ဘူးအဲ့ဆိုရင်အပယ်ကြားဖို့ကြားအဲ့ဒါဒိဋ္ဌိနဲ့ဝိသေကိစ္စပေါ်တော့မှပြတဲ့ကမှာမပယ်တယ်ဒိဋ္ဌိပယ်တဲ့အတွက်ငါဆိုတာမရှိတော့ဘူးငါဆိုတာမရှိရင်အများတွေတွေးရင်တန်တရားဆိုတာกินသွားအဲ့ဒါပေါ်တော့မှဖြစ်တဲ့အတွက်ရလာတဲ့အကျိုးပါပဲအဲ့ဒါဆိုတော့ဘာဖြစ်မှာအပယ်ကောင်းအောင်လုပ်မှာမလုပ်ဘာဖြစ်လို့လဲဆိုလုပ်ဖို့မလွယ်ဘူးလေတော့မဖြစ်ပါဘူးမှမလွယ်တာပြီးတော့လုပ်မှလည်းမဟုတ်ဘူးလေစီဝါကြီးဝိုင်းတိုင်းသမီးလူမွေးနဲ့ရှင်နိုင်ရင်ဘဝပြတ်တဲ့ပုံကိုတရားပါလို့လို့အပယ်ကြားခြင်းမှာတော့အပယ်တော့မကြားခြင်းတွေနဲ့အရိယာလည်းမဖြစ်နိုင်ဘူးလေအရိယာတော့မဖြစ်ဘူးအပယ်မကြောက်လို့လို့မဆိုရင်အတ္တကိုလည်းဖြစ်တာပါအများတော်ပဲတွေးပြီးပါဒါကြောင့်ဒိဋ္ဌိကပါလေဉာဏ်အားနည်းစေတယ်ဉာဏ်နဲ့ပါပြီလေအတ္တအားကြီးတယ်အတ္တအားကြီးရင်ငါချမ်းသာခြင်းနဲ့ငါကြီးပွားခြင်းနဲ့ဘယ်သူသေးသေးငတိမှန်ပြီးလို့ပြောမယ်ပြီးတော့နံပါတ်3မာနကအထင်ကြီးတာအထင်ကြီးတာလည်းမာနပဲအထင်သေးတာလည်းမာနပဲတခါကျကိုယ်လည်းအထင်ကြီးတတ်တယ်တခါကျသူများလည်းအထင်ကြီးတတ်တယ်ဒါပေမဲ့ကိုယ်အထင်သေးတာတော့ရှားတယ်သူများအထင်သေးတာများတယ်ကိုယ်အထင်သေးတယ်ဆိုတခြားကြောင့်မဟုတ်ဘူးဟာဘာမှမအောင်မြင်တော့ညက်ဖြစ်တာပဲအဲ့အမျိုးကိုပြောတာသူများရှိမှတော့မပြောဘူးလေလူတိုင်းကအထင်ကြီးတဲ့စိတ်တွေအထင်သေးတဲ့စိတ်တွေရှိတယ်အဲ့ဒါမေတ္တာအားကြီးတဲ့ပုဂ္ဂိုလ်ကအထင်ကြီးတာမရှိဘူးအထင်သေးတာမရှိဘူးမေတ္တာအားနဲ့ပါပဲမာနဝင်လာတယ်ကိုပြန်မေးကြည့်အထင်ကြီးတဲ့စိတ်မရှိဘူးလားရှိတာပေါ့စိတ်ကနေဘယ်သူကဘာဖြစ်ပြီးတဲ့အဲ့လိုအကြောင်းမပြောနေတာအဲ့ဒီလိုလူဖြစ်အောင်မလုပ်ဖို့စိတ်ကူးကိုမရှိဘူးအဲ့ဆိုရင်လောဘဒိဋ္ဌိမာနအဲ့ဒီ3ခုကြပါပြီနဲ့လောဘမူစိတ်8ပါးဒိဋ္ဌိကအလယ်ကနေပြီးတော့ငါကချမ်းသာခြင်းတယ်ဘာဖြစ်လို့ငါကိုသူများအထင်ကြီးစေခြင်းတော့ကိုပြန်ပြီးအထင်သေးခံရင်လားအထင်ကြီးခံရင်လားဆိုတာမေးကြည့်ပါအထင်မကြီးနေပါတဲ့အထင်တော့မသေးပါနဲ့တဲ့မာနပဲဒါကြောင့်မို့ကြွားစရာပစ္စည်းတွေရှိတဲ့ပုဂ္ဂိုလ်ကြွားတာလည်းပဲမာနပဲကြွားစရာမရှိလို့သူများအထင်သေးခံမှကြောက်တာလည်းမာနပဲတကယ်စဉ်းစားကြည့်သူများထင်သေးတာမသိထင်သေးတာမသိတာကိုယ်ကဘာမှမဆိုင်ဘူးလေလူတယောက်ရဲ့အပြာကြည့်မှုဉာဏ်အားနဲ့ကိုမှုပုံမှာမူတည်ပြီးတော့သူရတာလွတ်ပတ်ခွင့်ပဲလေအထင်သေးပဲခွင့်ရှိတယ်ဒါပေမဲ့အထင်သေးလို့ဘဝပြတ်သွားတာမဟုတ်ဘူးဒါပေမဲ့လူတွေကလေအထင်သေးခံမှစိုးလို့လုံးနေဘဝပြတ်သွားကြတာအခုကြည့်လေစောင့်စံရှိတော်ပြီပေါ့နေရရှိတော်ပြီပေါ့အဲ့ဆိုရင်တလုံးဆောင်နေတာမိစနဲ့ထက်ချက်နေတာဘယ်သူလဲတော့ပြောလူတွေကအများကြီးမနေဘူးတော့ကြီးတဲ့အိမ်ဖြစ်ဖြစ်ကရင်နှလုံးသားဥစ္စာအိတ်တာကရင်နှလုံးသားမအိတ်ဘူးအခန်းကြီးစက္ကန့်လောက်တာနေမှာသူအိမ်မှာဘာအတွက်တော့တဲ့ငွေကုန်တဲ့ကိစ္စအဲ့ဒါကျွန်တော်မို့ကြွားကျင်တာသူ့အိမ်ရလေး special ကြီးပေါ့ကြွားကျင်တာအဲ့ဒီမာနရှိတဲ့ငါကလေဘယ်နေရာထိသွားကြွားလဲဆိုရင်အလှမားလဲသွားကြွားတယ်ဗျငါလှူနိုင်တာလူရှင်ကြည့်လိုက်တော်တော်များများကြည့်လိုက်ပါမာနဖြစ်မဖြစ်သိဖို့တကယ်ကဦးဇင်းတို့ဘုရားဝါဒမှာပေါ့နော်အလှရှင်တွေကလှူနိုင်တယ်ဆိုလူတိုင်းသိပြီးသားလှူနိုင်တဲ့ပုံကိုတရားကဒီလိုမျိုးဝေါ်စားပြီးတော့ကြွားစရာမှမလိုတာပြုတ်ပြအောင်မယ်ကြုံတာလေးပေါ့လေဦးဇင်းတို့ဗမာနိုင်ငံမှာကထိန်ဆိုတာရှိတယ်ပြီးတော့ရှင်ပြရန်ကန်ဆိုတာရှိတယ်ရှင်ပြရန်ကန်တကူစဉ်တွေ့ဖူးတယ်တော်ကြီးကျယ်ပဲဗျအဲ့ဒီကာတိုင်းလာလို့လေဦးဇင်းတို့ကာကြီးရတာအကြိုက်ရထားတာအဲ့ဒီမှာအလှရှင်ဆိုတဲ့တကားပေါ့လေတခါမှမတွေ့ဘူးအဲ့လိုဒီအပြီးမှာတင်တဲ့တက်မှာအဲ့ဒီမိုက်ပိုင်တော့ပြောတာပေါ့ဒါပြောပြဖို့ပါလန်ကရူဇာအကောင်စားကြီးပေါ့လေဒါလန်ကရူဇာအကောင်းတာပဲကြီးကိုရွှေတယ်မနေဘူးလန်ကရူဇာထဲမှာထိုင်ပါလားမဟုတ်ဘူးဗျာလန်ကရူဇာအမိုးပေါ်မှာထိုင်ပြီးတော့လေဒီလိုကြီးသွားလိုက်သွားနေတာအထင်ကြီးခံနေတာသို့မဟုတ်အထင်အသေးမခံနေတာ
attending my bit of Lubilo Lumadeo, they baby Maludea. Tajamo, in your receive what we do, Tiji can you look around Lobane, who wants him to go river? Hey, Mana, tell you about Luri attending Latina to Marido, Dame Luri attending Lulu Chownida. Pido, Luri attendila, Tintila Matina Maria would do Tijika with the Chuzara, or Sedama Chobala on the Yajinapo, looking Java be the guy. Majila Sedama Chobala Yajina Luri, Lulu to do Majila. Sedama Chobala on the Yabido, Tomo, do a miatwe. A joke you there, long angle, loaching do, the Chobala, Yajin look. Yajin is what I say, look at a Tomo. Tumia Mayara Molo, Yabido, Tumia Tinjika in Logala, Bejima. Yava be the guy. Tabala Gonubo. And a timid Lujana Paloyama. The Jews said, Ombuda Lujanama, Sedan Tabala, Gontu, Yama, and the more Sedan Godama, Matepu, Majabu, Juadema, Sedan Tabala, Gonu Yaba, the Bioindi. Hola, oh, it don't about, you don't be right. I know how la Tora also is a gata kudwe. A year can be a subject can be done. You know, Tuzazia Lula. A year can a subject can be Juza Yakudi, who want to a tower, a Jew, she said, Jet, a John of Chitin up. Oh, I just see why we do a TG can move wrong. I will it. I didn't do a TG Majim Mediabu. Cosega TG can Jendida. Aram you know. Lutin did a Madeira and Dejabu, attending Kayama, Jamida. Arale, Manabe. Go at the Matindina Mono, go out to Matindina Manabe. To me, go attending Kamajale, Manabe. To me, attendida, Manabe. Go attend G can dinare, Manabe. Bama Mowli again, have a manager, Chilumia, Law of Mima. As in, is the Osa, Shima, Chualuyama. Nga Tadami, Tadami, and Ashima, Chualuyama, do that. Nga. That's a Tadami, Pina down, the business with Vivari, Miji. Any Tadami Pina Matano, Papil. Yoka Mabo, do that. Nga. Again, Nga, Pichelo, Tomo, Nga, Tenji, Zigelo, Tadami, Mira, Yapida, Yan. Tadami, Boa, Steve. Lobby the Miba, Shad, Mediba, who would the Mediba? The good tenant there, tenant to tenant Adami, Shigon Shiba. Tadami go, Tosijine, Tassijine, Baja Tosijinale, Baja Tassijinale. Lujale Makea Masurula, Lujale Machichu Canilula, Bejiba. So much Tadi or Yabi, Lujale Makoma Joyabu, Nata, somewhat Sekajale. Nata said down, Nakajale, Tomaja, Joyabu. Conduma and Yoga Bibu. Conduma Paramali, Nata has said a Nijin for Onga. Na Baga said I will Nijin for Onga. As a Josia of Mashara, Loba Mashara, as a family invest body. Said I was a Boratare. They get 2 doses in Alatumo, go a Tomajabu, a Piokaman Suluna, Mejiba. Romia. 2 doses in a moho, put your hamas. Best I hear that not amigo, John Tabia would land with your camas. And I let your camas Manabe. Chiju Canale, Manabe. As a balloon, clear you go. Depression. Setoga, Muda. Omano, to me, I said, Emma, Nijim on no, Miss Nijim on me, more my people. Take a look at Uzia, a cook Yojida one, Uzia, Paso in Yojimeli. Oh, my video. Me to my head gone. Because I'm down in Boo. None of them do lovely. Who want to get that machine? We are melody. Take it out Chamo. She Sejina, and I love her. She's in your video, eh? Chuahin. The more Bujana attend, they come up, Chalo, do that. Ma, who will be a meeting. That's a civil of the Bogori. In a year, what Nakuton will be the boy, Betty. We're going to jump over it. A man and your ave, we're going to beat him at the night and beat up a child. A talk who are ma.
the top Uama, Biamatena was something bida. Mana Mashiu Matine, Dati Mashiu Matine, Loba Mashiu Matine, Ayo, Quero, Quere. Within the Jalasi was the Mamma Hobuli. See why baby, baby, Mana, Peluama, Mana Pian Guramo, Peloma, Didian Guramo, Peloma, Lova Pian Guramo, oh. She was in Bona, Ludigo, Vilma, then be a little tingle, Tina. I feel Matina, you know, think here. Vilma Bataya, Pali, you think about that. Some other dagger and the Anticaricamic and Anticaricamic. Some other dagger and the would be the Anticaricamic and Anticaricamic. Ubagata and the Anticaricamic and Anticaricamic, Other Caricamic and T. Iman Atabi, Lobada resident in Nama, Nala Namle. That was no Nale at all. Oh, in Nale, that put in there, Father put it up or no. That means Lulu Bloomy and Duomeles, single woman in Namida. She knows no. Now, when you live, Binama thing now, thinner, to the other, Palma can Kansas, Taza, Mashibu. We know Toma, Muike, New Yolare, to me up in a data Giro, Upian Dutchin. But we look in Dutchinale. Pian that people do it in Gianni. A tingy canjine. Some attendee, Macanimu. Young man, a tingy canjin, attendee, Macanimu. That's why we have only the way I'm up in Ma. And I mean, we can drink a good that man go there. Mana Mishu do Mazolo, Mana Makiuti Mazolo, Mana, Mana, baby, did you not did you? Eh, I don't know where I'm going. The name did not own Josari. I feel late. Not the name did not own Ali. Cheap Mana. Then it did not own Babido. To get him about Mana, as in Onginara, Loba. Babilo Onginale. All means in a lower Lubio Miabi, Papilo Onginale, Mimo Mima. I don't make the Uzo of one money, look at logo, make on the Gumiba. 1.5. Pajale, Belule, a few would be on Viva. Look on a Paja Lochinale. Paja Lochinale, Tibisui, Belolom Lesua Tibani. Looking other than I'm Londavia, make on me my lover. Who's in a dilemma? Having Bapi looking at the Digo. Take on Minjina. Oh, Novama. When me Yarari. Chingy Canali, as you know, the boy at the museum, the Suya be the other the master, now a piano, no? The Athenia Chimbare, the Chati other sheet, I don't know, the Jati look at way. I don't know to get crazy. The Hama on take a child on my phone and view. Now, Kuku, Chamani Dabe, to me, I take a chat with the Jabu. Now, Kuku, Jaman, who take a Charlie as a doing people. I don't attend the camera, Majaban, attend G can use the Mamuiban, but people do sell she 8 sales on a 14 G Martin. He then made 8 sales on a 14 G Martin, 10 bida. At doing a job, Mana are doing a job. I don't Mana, Pigeon Baby, Loma Gila. Machine of Pibu, Machine of Pibu, Machine Pites doing Bakile. Joas and Mamlura. This is what Tabuli, but to job on Mamuda. But I'm not Tabu, and do the other job. So now they come and do it. Oh, within Yogan, who not doing it with Emily. I don't ever go out of that day. We are a champion of Mana, Yodu. No, you never wear a ball. And I was all you there. And I left the Jamo who looked in G. Canyon. Must have well you there. Yana, baby. That any mamma they will know. The team Maca in Yamapai Lagave. Beloved the ticket in Yamapai Lagave. Beloved in Yashi, the team Maca Lagave. And the Tripama, Pera, I never done at the Tibetan. But the Tita Temo, Yamapai at the Alagave. The team about it in Alagave. The dinner be a 20 days, a month or a sheet. That wasn't a good at Joma Bulla. You know, but he looked at it. In your never that be Pomio Tangian, that Biosian movie. We are on there, be on the PhD. September to that day. Within the master where I'm the top, Homaya. Oh, that was your ma, PhD logo, choose that day. And I let Bajale. George in the Suda, Kanata, a Tenji Kanina. Luwe Tinji Kanima, or Billy Mobile, a Timothy let me and Sarah, Vesula, do it. Do Tinji look to me, Gamazara, I met the Yara, do Tinji Kanjino,
လောက်တဲ့ထမင်းကောင်းမစားဘူးဘာဖြစ်လို့လဲကြိုးစားအဲ့ဆိုဘာဖြစ်လဲအစားပြက်တော့ပြက်အိပ်ပြက်အထင်ကြီးခံတာနောက်အစမမှန်တာအရင်တော့လိုက်တာကံကောင်းရင်တော့လေ2009မှာကံပြောင်းလဲပေါ့နော်2009ဒီဇင်ဘာ25ရက်ခရစ်စမတ်နေ့ပေါ့လေအဲ25ရက်နေ့ဦးဇင်းကိုဒီလာဝတ်တခါတယောက်ကလှမ်းမင်လို့လောက်သွားတာလုံးဝအတိတောင်းသွားတယ်တကားပြောင်းမိတာမဟုတ်ဘူးပြင်တစ်ကပြန်လာတဲ့တက္ကမတယောက်ကသူကရှောက်တယ်ရှင်ဗျာဒီအဘိဓမ္မာသင်တန်းလေးသင်ရင်လည်းဟာမသင်တတ်ဘူးလို့ဦးဇင်းကပါဠိနဲ့သင်ခဲ့တာမြန်မာနဲ့သင်ခဲ့တာမဟုတ်ဘူးရတယ်လို့သင်ကြည့်ပါဗျာအဲ့ဒါနဲ့လာအိုမှာစခဲ့တာဒီပြမှာသင်တန်းအဲ့လိုသူများသင်ပြီးမှမာနဆိုတာလက်တွေ့ကိုသိလာတယ်အေးငါမာနတော်ကြီးခဲ့တာဟုတ်လို့မာနကသူများထုတ်ပြမှာမဟုတ်ဘူးအထင်ကြီးခံရင်လည်းမာနပဲမင်းတို့ဘာလဲညာလဲပြောမှာမာနမဟုတ်ဘူးဟုတ်တယ်မလားမင်းတို့ဘာလဲညာလဲဆိုအဲ့ဒါစော်ကားလေးဆင်ရောက်သွားပြီမာနကိုဆင့်ကိုကြော်ပြီးတော့စော်ကားလေးဆင်ရောက်သွားပြီနေထိုင်တဲ့ထင်ကြီးခံကျင်နေတာကမာနအဲကြောင့်မင်းသိတော်တာလေခင်ဗျအဲ့ဒါမာနလူမသိလို့သိသမားဘူကောင်းနေဗျာဥမာဖြစ်နေတဲ့အကုသိုလ်ရဲ့သဘာဝကိုမသိဘဲနဲ့အကုသိုလ်တတ်မယ်ဆိုတဲ့စိတ်နဲ့သွားလောက်တဲ့ပုဂ္ဂိုလ်တွေဘာမှမသိနဲ့ပြန်လဲပါမှာတော့အပြီးမှသင်ရတယ်အဲ့ဒါအိမ်မာနဘာဖြစ်လို့လဲငါအမေလောဘမရှိဘဲနဲ့မာနမဖြစ်ပြန်ဘူးဗျာဒီကြီးနဲ့မာနကတွဲဖြစ်နေတယ်လောဘနဲ့မာနတွဲဖြစ်တယ်လေမာနကြွားတယ်ဆိုလို့လောဘမရှိတဲ့ဘယ်လိုကြွားမှာတော့ဆိုတော့ပစ္စည်းငါချမ်းသာတယ်ဆိုကြွားရင်ဒီမရှိလောဘကြွားတာကမာနလေငါဆင်းလိုက်တာလို့သူထုတ်ကြွားမှာတော့ကြောင်သားဘယ်သူမှမကြွားဘူးအော်ကားပေးတာနဲ့ဖွင့်ပြတော့ဒီမှာကြီးစမ်းကျွန်တော်တနေ့ကုန်တော့တောင်းတာတပြားမှမရပါဟာညတောင်းလိုက်တာဘယ်သူပြောမှာဘယ်သူမှပြောဘူးအဲ့ဒါမရှိတဲ့နေမျိုးရဆိုမမေ့နဲ့နော်ဒါပေမဲ့မရှိမဖြစ်ဘူးလို့ပြောတဲ့ဘုရားတခြားမကြည့်နဲ့လေတိရစ္ဆာန်ကြည့်လိုက်ဗတ္တိရစ္ဆာန်မှာအလုံးမလို့ဒါမှမဟုတ်မငတ်ဘူးအမကွာတာကတော့ရှိတာပဲစားရတာပေါ့လေအလုံးလုံးရင်တော့ကြိုက်တာလေးတော့စားခွင့်ရတယ်ဒါပေမဲ့ကျွမ်းဖို့အတွက်စားတာမျိုးမလုပ်နဲ့ကျွမ်းဖို့အတွက်လုပ်တာမျိုးမလုပ်နဲ့စားဖို့အတွက်လုပ်တယ်ဆိုတော်တော့ပြီဗျာဒါဆိုစဉ်းစားကြည့်ဘဝတစ်ခုမှာလည်းဒီလိုကံကောင်းဖမှတော့နဲ့ချမ်းသာတာမျိုးကြုံပါလိမ့်မယ်အလုံးလုံးလို့ချမ်းသာတာပဲဖြစ်ပါစေချမ်းသာခြင်းလို့အလုပ်တော့ဘယ်တော့မှမဖြစ်ချင်တယ်ဒီတိုင်းပဲကြိုးစားလို့အောင်မြင်တာပဲဖြစ်ပါစေအောင်မြင်ခြင်းလို့ကြိုးစားတာပဲဘယ်တော့မှဖြစ်စေတယ်ဘာဖြစ်လို့လဲအတ္တလောကမဟုတ်တော့အနတ္တလောကကိုဖြစ်နေတာဖြစ်တာမဟုတ်ဘူးလမ်းတော့မှရတော့ရင် depression စိတ်ကြရောဂါဖြစ်တတ်တယ်မလုံနဲ့ပြို့ဒါကြောင့်မို့ထမင်းစားရင်လို့လောက်တာမဟုတ်ဘူးဟုတ်တယ်မလားခန္ဓာရှိလို့လုံနေရတာဖြစ်လေဘယ်ပွေးမှ shopping မသွားဘူးဘယ်ပွေးမှ supermarket မသွားဘူးဘယ်ပွေးမှရုပ်ရှင်မကြည့်ဘူးအားပြဘူးမျက်စိရှိနားရှိတာပဲသူတို့ကမကြွားစရာမလိုဆိုသူတို့လက်ခံထားရင်လုံတော့တယ်ဒီတိုင်းပဲတောင်းစားတယ်တနေ့သူတို့တောင်းတာရရင်လည်းရမယ်မရရင်လည်းမရဘူးကာစီးနေတဲ့လူချမ်းသာခြင်းနဲ့ပေါ့နော်ငါချမ်းသာခြင်းတဲ့ဆိုတဲ့ပုံကိုချမ်းသာကားပေါ်မှာလေးနဲ့မျက်နှာမပြောနိုင်ဘူးကားအောင်မှာတောင်းနေတဲ့ခွက်တစ်လုံးပဲပိုင်တဲ့ရောင်စားကအပြုံးမပြည့်ဘူးပြင်တာချမ်းမို့ကြွားစရာရှာနေလို့ဒါမှတောင်းစားကြွားစရာရှာမှာပေါ့စားစရာကိုရှာအဲ့ဒါကွာသွားတယ်ဥစ္စာတော့ကြွားစရာရှာနေလို့ပြည့်လားမပြည့်ဘူးဘာဖြစ်လို့လဲ step by step တက်သွားတဲ့အခါမှာကိုယ်နဲ့မိတဲ့လူတွေကြီးပဲဘလို့ပဲချမ်းသာတယ်ပြောဆိုပါစို့ကိုမိသားစုမှာကိုယ်ချမ်းသာလို့ဖြစ်ကောင်းဖြစ်နေတယ်ဒါပေမဲ့ရွာမှာချမ်းသာလို့ဖြစ်ချင်မှာဖြစ်မယ်ဟုတ်ပြီရွာမှာချမ်းသာလို့ဖြစ်နေမယ်ဒါပေမဲ့မျိုးနယ်မှာချမ်းသာလို့ဖြစ်ချင်မှာဖြစ်မယ်မျိုးနယ်မှာချမ်းသာလို့ဖြစ်ကောင်းဖြစ်နေမယ်တိုင်းမှာချမ်းသာလို့ဖြစ်ချင်မှာဖြစ်မယ်တိုင်းမှာချမ်းသာလို့ဖြစ်ကောင်းဖြစ်နေမယ်နိုင်ငံမှာချမ်းသာလို့ဖြစ်ဖို့မလွယ်ဘူးနိုင်ငံမှာချမ်းသာလို့ဖြစ်ကောင်းဖြစ်နေမယ်ကမ္ဘာမှာချမ်းသာလို့ဖြစ်ဖို့မလွယ်ဘူးကမ္ဘာမှာချမ်းသာလို့ဖြစ်ကောင်းဖြစ်နေမယ်30မှာချမ်းသာလို့ဖြစ်ဖို့မလွယ်ဘူးအဲ့လိုရှိရင်ဒီလိုတွေဘယ်နှယောက်ရှိပြီလဲအဲ့ဒါကြောင့်စားဖို့ရှာတာလားကြွားဖို့ရှာတာလားသုံးဖို့ဝယ်တာလားကြွားဖို့ဝယ်တာလားမေးကြည့်ပါရွှေမရှိတဲ့ဘာမှဖြစ်ပါဘူးအဲ့အလှူမှမြေခုမှာပေါ့ကြွားနဲ့လေကောင်းတယ်တရုတ်သေးလို့ဘာလို့ဟိုလာကြတာလေပုံစံတော့ကုန်တွေ့နေတာလေပြီးတော့မှဒီနားမှာကုန်ထက်ပြောတာအဲ့ဒါမို့ဦးစင်းတင်လာလဲကြာပြီဟို
ဦးဇင်းကတပည့်ရညာရှိတယ်တပည့်မှားထားတယ်အေးအလှမှာတော့ကြောလာမလို့နေဗျာလို့အလှကအလှနဲ့တူဖို့လိုအပ်တယ်ဒါနခန့်ဝင်ကြောင်းတွေ့ပါလိမ့်မယ်ဗျာငါတို့လုပ်ခဲ့တဲ့ဒါနတွေကဒါနဖြစ်ုံပဲလားဒါနစစ်သွားသလားဆိုတာအပြီးတော့မှသင်ပြီးတော့ပါလိမ့်မယ်နော်အခုကြည့်လိုက်လောဘဒိဋ္ဌိမာနဆိုတဲ့အချက်၃ချက်ကဘာဖြစ်စေလဲဆိုရင်လူတွေကိုလောဘဖြစ်စေတယ်လောဘမှုစိတ်၈ပါးကတပါးပါပေါ့နော်အဲ့လို၈ပါးထဲကတပါးပါဖြစ်လာတဲ့ပုံကိုယ်တွေအခုကြည့်လောဘလူကျင်တဲ့ပုံကိုယ်တွေပြီးတော့ဒိဋ္ဌိအတ္တကြီးတဲ့ပုံကိုယ်တွေပြီးတော့မာနအထင်သေးအထင်ကြီးတဲ့ပုံကိုယ်တွေကြည့်အောင်ရလာမယ်ကြည့်လိုက်အရာအလုံးကအကြောင်းကြောင့်အကျိုးဖြစ်တယ် consequence ဆိုတာရှိပြီးသားအောက်ခံ result ကိုမသိရင်လူတွေကမိုက်မှန်းတွေမိုက်တတ်တယ် result ကြည့်အောင်လောဘအဖြစ်စေလဲဆိုသူ့ရဲ့စွမ်းကြည့်သူကလူကျင်တာမှန်တယ်ကျင်တတ်မှုမပေးဘူးသူ့တဘာဝကလောဘကလူကျင်တာမှန်တယ်ဖြစ်ချင်တာမှန်တယ်စားချင်တာမှန်တယ်တောင်းချင်တာမှန်တယ်ကျင်တတ်မှုမပေးဘူးကြိုက်တဲ့နေရာကိုသွားအဲ့ဒီနေရာမှာလေဘလောက်ပြောအောင်နေစိတ်ထဲမှာလောဘကျင်တဲ့ဆိုမရှိဘူးနောက်ထပ်ဆိုရှိနေတယ်အဲကြောင့်လူကျင်စေတာကလောဘဟုတ်ပြီနော်လောဘလူကျင်မှုပေးတယ်ဒါပေမဲ့ outcome result ကပါတယ်ဘာဖြစ်လဲဆိုတော့ဆင်းရဲမှုပဲသူပေးတယ်လောဘရဲ့အစွမ်းကလူကျင်မှန်တယ်တကယ်ပေးတာပါလေဆင်းရဲမှုပေးတယ်မယုံမရှိနဲ့လေပစ္စည်းကိုလူကျင်တယ်မရပါဘူးစိတ်ဆင်းရဲဟုတ်ပြီရပါပြီတဲ့ရတာတော့ကိုလူကျင်တာမဟုတ်ရင်စိတ်ဆင်းရဲဈေးသွားဖို့မှာပေါ့ဗျဘာဝယ်ပစ္စည်းမရဘူးစိတ်ဆင်းရဲတယ်လူကျင်လို့ဆင်းရဲတာလေဒီတက်မဲ့စားကျင်တယ်စားကျင်တာမစားဘူးစိတ်ဆင်းရဲတယ်ပါဇက်တက်ထက်တာဘာမှမဆိုထက်လို့ရတယ်လေဒါမဲ့တနာလက်မခံဘူးနော်လောကလက်မခံဘူးထက်ကျင်တာမထက်နဲ့ဩစားကျင်တာပဲထဲအဲ့ဒါဘာဖြစ်လဲဆင်းရဲတယ်လောဘကလူကျင်တာမှန်တယ်ဒါမဲ့ तू ကဖြစ်စေတာကဆင်းရဲတယ်ဒိဋ္ဌိကအတ္တ तू ကငါကိုပုံပေါ်တယ်ငါဆိုတဲ့ဟာကိုပုံပေါ်ပေးတယ်ဒါပေမဲ့သူ့ရဲ့အစွမ်းအကြည့်ညံတုံသွားစေတယ်သို့မဟုတ်ဘေးကိုရောက်သွားစေတယ်ဘေးကိုရောက်စေတယ်ညံတုံစေတယ်ပြီးတော့ဘေးကိုရောက်စေတယ်နောက်ထပ်ဆိုရတဲ့အကျိုးတစ်ခုကတော့အပယ်ကျစေတယ်ရေးတာတော့လည်းမြင်တယ်နော်ဖတ်ပြတာအပယ်ကျစေတယ်ဒါအတ္တကိုလည်းဒိဋ္ဌိရဲ့စွမ်းဒါကြောင့်မို့ဒိဋ္ဌိကိုဖြုတ်ဖို့အတွက်တရားမှတ်ကြတာဝိပဿနာတရားမှတ်တယ်ဘာဖြစ်လို့ဝိပဿနာမှတ်တာလဲသူကယုံနံမြင်အောင်ဘာဖြစ်လို့အတ္တဒိဋ္ဌိချင်ပြင်းညက်မရှိတာမရှိထင်တယ်လို့ငါဆိုတာမရှိဘူးငါတော့ဆိုတာမရှိဘူးငါသမီးဆိုတာမရှိဘူးငါပစ္စည်းဆိုတာမရှိဘူးအဲ့မရှိတာကိုလေပြင်းညက်မရှိတာကိုအရှိထင်ပြီးလုပ်ပြီးတော့အဲ့ဒါအပယ်ကျသွားတာအဲ့ဆိုရင်ဒီဒိဋ္ဌိခေါ်တဲ့အတ္တကငါကိုပုံဖော်ပေးတယ်ငါပုံဖော်တဲ့တော့ဘာဖြစ်ဆိုတော့ငါတယောက်စာပဲတွေ့တော့သူများတွေ့မတွေ့ဘူးဆိုရင်ဘာဖြစ်လဲဉာဏ်ကတော့မှမသိတုံပါတယ်ဉာဏ်တုံးလေအတ္တကြီးလေဉာဏ်တုံးလေအဲ့ဒါဉာဏ်တုံးတဲ့ပုဂ္ဂိုလ်ကအတ္တကြီးပြီးမဟုတ်တာလောက်တာဉာဏ်ရင်ဘာဖြစ်လဲဘေးကိုရောက်တယ်သိရတယ်ပဲအတ္တကြီးတဲ့ပုဂ္ဂိုလ်ကိုလူရမလို့ချင်းအိမ်မှာလည်းဒီတိုင်းပဲကိုသိချစ်ပါတဲ့ဆိုတဲ့ရှစ်သူတရားအတ္တကြီးမချစ်ချင်တော့မတတ်နိုင်လို့သာပေါင်းရတဲ့လူရှိလိမ့်မယ်အတ္တကြီးတဲ့လူပေါင်းရင်လို့ကြောင်းမရှိဘူးပေါင်းတယ်ပဲလေအပယ်ကျသွားတယ်အပယ်ကျရင်လူရှိလို့လားမေးကြည့်ပါလားအခုခွေးမြင်နေရတယ်အပယ်ကျတာခွေးပြည့်ရှင်တဲ့လူရှိလားမေးကြည့်ပါလားအသိဉာဏ်ရှိရင်ပြောတာပါအသိဉာဏ်မရှိရင်ခွေးပြည့်တဲ့လူရှိတယ်ဦးဇင်းလာအောင်မှာကိုယ်ရတဲ့တော့လေလာဝသူကခြေရဝါဒနိုင်ငံဒါပေမဲ့အစိုးရကကွန်မြူနစ်အစိုးရအဲ့ဆိုတော့ဗျာပြည်သူတွေတော်တော်များများကခြေရဝါဒဆိုပေမဲ့တော့ရိုးရာများနေတာပေါ့နော်သဘောတော်ကောင်းပါတယ်တချို့တွေကကွန်မြူနစ်ဆန်ဖြစ်သွားတဲ့အတွက်ဘဝတွေးတာကိုယ်ကတွေးတာတွေ့ရတယ်ဦးဇင်းအကြောင်းတက်တော့လေအဲ့မှာဆရာကမေးတယ်မင်းတို့ကွာတကယ်လို့များဒီဘဝသိပြီးနောက်ဘဝရှိခဲ့မယ်ဆိုဘာဖြစ်ချင်လဲလို့မေးတာအဲ့မှာကျောင်းသူတရားကထဖြေတယ်သူ့အိမ်မှာရှိတဲ့ခွေးလိုဖြစ်ချင်တယ်ကံကြည့်အောင်
ညံမှာပါတဲ့အတွက်ဖြစ်ချင်တာတွေးတော့ဘာမှမလုပ်ဖြစ်ပြီးတတော်တက်တာဖြစ်မတင်တာကိုယ့်ပြည်တက်တာမထင်လို့လားအဲ့ဒါညံတုံးသွားစီတဲ့တနည်းပြအမှန်မတွေးနိုင်ဘူးတဲ့ကိုယ်ကိုလည်းပြန်မေးပါဒါကြောင့်အတ္တခေါ်တဲ့ငါသိပြီးမထားပါနဲ့အများတွေပဲတွေးနေအောင်ကြိုးစားပါဟုတ်ပြီနော်ဒါဆိုရင်လောဘကဆင်းရဲစေတယ်ဒိဋ္ဌိကညံတုံးပြီးအပယ်ကျစေတယ်မာနကနေကြတယ်ဟုတ်ပြီနော်မာနကနေကြတယ်တဲ့ဒါဆိုကိုပြန်ကြည့်ကိုပြန်ကြည့်ဥစ္စာကံကောင်းကောင်းမှဆိုနေလူပြန်ဖြစ်တယ်လူပြန်ဖြစ်တာဟုတ်တယ်အပယ်မကြဘူးဒါဆိုဒိဋ္ဌိအားနေညံအားကောင်းမကောင်းသိရင်တရားမြင်မှန်ကြည့်အဲ့မှာထွက်လာလိမ့်မယ်ဒိဋ္ဌိကဒါပေမဲ့ဥစ္စာဒိဋ္ဌိအားမကြည့်တဲ့တော့ဘာဖြစ်လဲလူဖြစ်လာတယ်ကြည့်အောင်ဒိဋ္ဌိအားမကြည့်တဲ့အတွက်လူဖြစ်တာမှန်ပဲကြည့်လောဘအကြည့်တာမကြည့်ရရင်ဖြစ်ထွက်လာလိမ့်မယ်လောဘကဆင်းရဲစေတယ်ဆိုတော့လောကမှာလူချမ်းသာတဲ့လူစင်းရပဲပုံများအသိဆုံးပဲဒါပေမဲ့လူစင်းပြီးလူချမ်းသာပြီးလောဘတော့ရှိနေတဲ့အတွက်ဆင်းရဲဖို့လောက်တာနဲ့တူတူပဲအဲ့ဒါဆင်းရဲလေးချမ်းသာခြင်းလေးပဲအခုကိုပြန်မေးကြည့်ငါဒီငါရဲ့ပန်ဝန်းကျင်ငါရဲ့တိုင်ဝမ်ငါလူမျိုးငါနိုင်ငံနဲ့ရှင်းမယ်ဆိုရင်ငါအဆင့်ကဘယ်လောက်ရှိလဲဘယ်လောက်ချမ်းသာလဲဆိုတော့ဖြေထုတ်ကြည့်တယ်လောဘက88တစ်လောဘကြည့်ရင်အဆင့်ရဆုံးပဲလောဘပါလေစိတ်ပါဒိဋ္ဌိရှင်သူများမခိုင်းဆိုတဲ့လောဘကဖြစ်ခဲ့မယ်ဆိုအဆင်းရဲဆုံး။အော်နှစ်စိတ်ပါဒိဋ္ဌိရှင်သူများမခိုင်းဆိုတဲ့လောဘလည်းဆိုတော့နည်းနည်းသက်သာပေါ့။အဲ့ဆိုရင်ဦးဇင်းဆင့်ချလိုက်။နံပါတ်8စိတ်မပါဒိဋ္ဌိမရှိသူများခိုင်းလောက်ချင်လို့တော့မဟုတ်ခန္ဓာရှိလို့အလုပ်ကိုလုပ်ရတယ်။ခန္ဓာရှိလို့အလုပ်လုပ်ရတယ်ဆိုတော့စိတ်မပါဘူးဒိဋ္ဌိမရှိဘူးပြီးတော့ခန္ဓာရှိတဲ့အတွက်လုပ်ရတယ်ဆိုတော့သူများမခိုင်းဘူးအဲ့ဒီပုံကိုယ်တွေကဘဝရတဲ့ခါမှာဉာဏ်လည်းကောင်းတယ်လို့ဘာဖြစ်လဲဘဝလည်းချမ်းသာတယ်ဗျအခုကိုပြန်ကြည့်ဆင်းရဲနေတယ်ဒီမဲ့ရှင်လည်းကိုယ်ဆင်းရဲတယ်ပြီးတော့ကံကောင်းလို့ဘာလဲဆိုတော့လူဖြစ်နေတာမှန်တယ်ဒါဉာဏ်အဲ့လိုမပေါဘူးကြည့်မာနနေကြမှုရှိတယ်ဆိုတခြားမဟုတ်ဘူးမိသားစုအရာလည်းပဲအဆင်းမြင့်တဲ့မိသားစုမှာဝင်စားတာမဟုတ်ဘူးတချို့ဆိုရင်လေမွေးကလေးကနာမည်ကြီးတဲ့မိသားစုမှာဝင်စားတာဆိုပါစို့ဗျအင်္ဂလန်မှာဘယင်မရဲ့တော်ရင်မိသားစုနဲ့ကြည့်ပါလားကိုယ်ရတာနဲ့တင်မဲ့သတင်းပေါင်းများစွာမှာပါနေတာကိုရတာဘယ်လိုမှမသိဘူးပြီးတော့သူတို့ကိုရရင်လေတန်ဖိုးထားလိုက်တာကိုရရင်အပြစ်မပြောရင်ကံကောင်းတရားဝင်ယူထားအောင်ပါဘယ်ရတာလဲကိုယ်မှမသိရင်ပြီးအချက်ကွဲမယ်ဖြစ်အဲ့ဒါကြောင့်ဘဝမှာနာမည်ကြီးတာတွေအစင်တန်းရှိတာတွေကမာနကိမှာအဲ့ဒါဆိုဆက်ကြည့်အောင်လောဘနေရင်ကြောင်းနဲ့ပြန်ကြည့်မယ်ချမ်းသာတယ်ဒိဋ္ဌိနေရင်အပယ်လွတ်တယ်အပယ်လုံးမှာတော့ညံကောင်းတာပေါ့နော်ပြီးတော့မာနမကြည့်ရင်ဘဝမြင်ပါတယ်ဘဝမြင်ပါတယ်ကဲလို့ကြည့်အောင်လောဘမကျင်ချမ်းသာတယ်လို့ပြောတယ်နော်ဒါတရားပြောတဲ့ထဲမှာပါလာပေါ့ဟုတ်ပြီလောဘမကျင်ချမ်းသာလို့ခုတချို့ကလေးတွေကြီးလိုက်ကိုကြတော့ချမ်းသာမနဲ့ကြိုးစားတာနော်တော့အဲ့ကလေးတွေမွေးကလေးကချမ်းသာရတာမှကြည့်ကြည့်တယ်တပြားမှသူရှာကြရတယ်လို့ကိုနဲ့သူနဲ့ရှင်းကြည့်လိုက်ဟွာဒီမကြည့်ဒိဋ္ဌိအပယ်ကြစေတယ်ဒါဆိုဒိဋ္ဌိမရှိရင်အပယ်ကလွတ်တယ်အပယ်လွတ်သွားတာမှန်တယ်ဦးအပယ်လွတ်တာမှန်တယ်မှန်ပေမဲ့ဉာဏ်ကမွေးရပါကောင်းတာမဟုတ်ဘူးတော်တော်ကြိုးစားလို့ကောင်းတာအဲ့ဒါကဘာမှာဉာဏ်အကောင်းဆုံးလူသားလားမေ့ကြည့်လေ IQ test ကိုစစ်ကြည့်ရင်တော့အချက်ကွဲမဲ့ပုံစံမျိုးဦးကျွန်တော်မစိရဘူးပို့တည်တယ်ဦးဗမာနိုင်ငံမှာဉာဏ်နဲ့ပတ်သက်ပြီးတယောက်တော့ချင်းချကြကြသွားတယ်ဒါကမင်းကုန်းဆရာတော်ကြီးဂိမ်းနေစာအုပ်မှာတော့ပါတယ်ဗျဉာဏ်အကောင်းဆုံးကဘာလူသားတဲ့ကိုကြတော့မေးကြည့်ပေါ့ကိုမေးကြည့်ပေါ့တချို့ကြတော့ဉာဏ်ကောင်းတဲ့တွေတစ်ခါပြောတစ်ခါမှတ်ပြီးနှစ်ခါပြောနှစ်ခါမှတ်ပြီးကိုကြတော့အဲ့လိုမဟုတ်ဘူးဆက်ခါပြောတစ်ခါမှတ်ပြီးအဲ့ဒါဒိဋ္ဌိအားကြီးဟုတ်ပြီနော်အဲ့ဒါရင်လောဘမရှိလောဘရှော့ရင်ချမ်းသာတယ်ဒိဋ္ဌိမရှိဒိဋ္ဌိရှော့ရင်အပယ်လို့ပြီးတော့ဉာဏ်ကောင်းတယ်ပြီးတော့
Mana short mana machine boa mimare. Era go kiss a gun you are. Obi now, as when kiss a Luchan Lambo. Obi now, the Tiga, Machine in your debt. Obi now, as when he must be my Milan. O sa shin. The T machine is the machine. In ya shin. Mana machine a na shin. Lua Pound in Jumbo, no? Loma or show below Dana logo pound in it, Jonathan Kamabo. Oh, the one seeing a Sura, a taker, Dana Anedo. I don't know what channel on Dana Loma Pime. G. To do it, Dana Baja Lodes of Madrigu, Dana Loda, now what channel. The name you say, Dana Bala Yigo. Osa see what doing it for it. I think Bogoria, now what I'm channel. But Osa shin. Shin so there's a long and she's a long too. I know she look good. Who's a Jimmy? Loma the Ludiago, Lu Jimby, 6 years, it is sort of the Bogoa. Dana Loda, 6 channel in the Moho, 6 channel, 6 years machine on the loader. Then you have a PC channel in the Moho. I don't know. I mean, Dana Loda Boa, PC channel, building load. Is he be more busy than a person? Action to action. I'm also know what we are. Say go young, is he my category? As in, if one see it, again, Waga, Dana Lodo, Dana Paul Poncha. Dana Lodo. What you Dana Loda, Loma Chilo to my building. Loma Chilo, Dana Loda. As a Dana Low table one, Loba, Machine. I have been also sheep killer. But one is me, also she knows that she, but two who come here. A tea and music. Sanada the Tishi, after the Tishi. You don't be not able to do it, the Tishi. A little more go, trace another says and the tea, Omane 1 year. He to me, Nanga won't let go me money. Oh, Homai, kind of. To me, I put it. Vinima Romani and Nabo, no? Then Bida, Trostoma, you are about Chimbi, the Yawa, Yabida, Yakai, Mondo, Yabu, Yalam Yachibu. Peter Kipine. Peter, yeah, I can't be there. Janania Romia Yabure. Anima, also Shane Sudara, no mercy. Sana Natana, Gina Mishibu. Mego Malobitare, out than obey. No more high of fire. Mego Canade, Mimloina, choke. The river Sanade say that one meeting silver Sandane, Lobby the Moho, Loma sheet. Now the Tidam Ho. As an old sheep, Pillar, Blue Bone, Dana Malolo, seen as a shambo, Babylon Dana Logina. Loba, Tido Dana Logina. As a Dana Loda Babylon, Loba, Lee and Loda, Chama in the Moho. Loba sends it at it. As a Babylon, 6 cm solo. Loba she needs 6 cm. Loba means 6 cm. 6 cm is about 6 cm Babilu, Coop Yamiji. Those that she 6 cm. The only that she left 6 cm. Those that she only she 6 cm. That was not those you have not read it. Young from 3 who. Arachi. Those you have Dana Lochin. Young you have Loba. As a Dana Loda book, Baja so Dana Loda the Loba, Siamu, Machi off, Dana Loda doing any book of Osa, she did a Babylon. Eighty, Another the Meta Loda. Now we met Dana Loda Boti like a pair Loda being by Pia Shane, Sushi and Mana, to Tiro Tile, Blutira, Malo Maya, Dana don't have a Loda Twitter. They get a Nakuda Loda. Is he Pira, who will be now, to the Pira? Who do doing it? Who do doing it? The team Shibu. And I go about it. As when so was a young people in the other people, I mean, as a good way, I think I flew that Anelo. He was near it. Nah, now what channel?
ngã nào quá chán nào mà lúc này đàn lúc này bây giờ đủ ra đàn lúc này bây giờ ngã rồi kéo ra vào đuôi được đi kéo cái về tụi tôi nhá pin nhá ở đây tụi kéo cái đó pin nhá đấy đâm pin nhá xin số đó bao nhiêu tụi mà chim trên cái gì này à cả quên lại đàn là pin nhá xin nó mà pin nhá xí rồi gì pin nhá xí rồi bây giờ mà đàn này bố bố đều lấy tụi mà biết lấy lấy cái này bị bố không lấy bốဒါဆိုလို့နိုင်ငံပဲကြည့်တာဆိုလို့နိုင်ငံပညာရှင်နဲ့ပညာရှိပဲပုံများကြည့်တာလောကကြီးဒုက္ခရောက်နေတာပညာရှိတွေကြောင့်မဟုတ်ပညာရှင်တွေကြောင့်တော့တစ်ချက်သိနေတာနဲ့ကဘာကြီးပြာကျသွားနေတာပညာရှိမဟုတ်ပညာရှင်တွေအားလုံးကအမှားအမှန်အကောင်းဆုံးသိတာဖြစ်တဲ့အတွက်မဟုတ်တာလို့ကိုမလုပ်ဘူးတဲ့ဒါဆိုရင်ခေတ်တွေမိလာတယ်ပေါ့နော်တကယ်တက်တန်းကြိုလာရင်ခေတ်အပြီးကိုပြရတယ်ဘာဖြစ်လို့လဲခဏတည်းရတဲ့ကာလတွေမှာဒါနရဲ့အကျိုးကိုအပြည့်အဝခံစားဖို့အတွက်အကုန်ပြည့်စုံလို့လုပ်ပြရတယ်။အခုနောက်ပိုင်းလူတွေကတချို့ပြောရမလားအဲ့ဒီနောက်လူတွေကကိုကန်ကောင်းတယ်။မှန်နေအသက်တူလေးကန်ကောင်းလေးပဲပြောမှာပေါ့အသက်တူတာကန်ဆိုးတယ်ပေါ့မဟုတ်ဘူးဗျာ။အသက်တူလေးကန်ပြီးရင်ကောင်းရလေးပဲ။အသက်တူတာကန်ကောင်းတယ်ပြောတာမဟုတ်ဘူးနော်။အသက်တူတဲ့ကာလမှာသုံးရတဲ့ပစ္စည်းတွေပြည့်စုံတာသူရဲ့ကန်ကောင်းတာပဲ။အဲ့ဒီကန်ကောင်းတာပဲပဲညံကောင်းတော့ဘူး။အဲ့ဒါအခုခေတ်ကလေးတွေလေဖုံးမလွယ်ပါအောင်တော့ပညာတတ်တယ်သူနာမယ်ဆိုရင်ပညာရှင်ပေါ့လေအပညာမရှိတဲ့တော့ဘာဖြစ်လဲခဏတိုက်တာကြားမှာပေါ့ဗမာနိုင်ငံမှာလေနှစ်ယောက်ကျောင်းသားကျောင်းသူပြေစောတော့လည်းလူတိုင်းသိတယ်ကျောင်းသူတယောက်ကနေပြီးတော့ဒါပညာတတ်လို့ပြောလို့ရတာပေါ့နော်ပညာရှင်လို့ပြောတော့သူကစာတက်လို့လည်းစာတက်တာဟုတ်သူကဘာပြောဆိုတော့ဆရာမတဲ့ဒီเจ้าကိုသမီးတို့သိမ်းလိုက်ပြီတဲ့အန်တီအော်ပညာသင်နေတဲ့လူတော့ပညာရှင်ပညာမရှိတော့အမှားမှန်မသိဘူးပြီးတော့ကျောင်းသားဒီမှာပေါ့အကြံကြတော့တက်ဆော့ပြီးတော့လေအမွေးကြတော့ COVID-19 ဘာဖြစ်တယ်သုံးပြီးပါဘာညာခုပါမျိုးချင်းအဲ့မှာတော့အဲ့တိုင်းပဲလေပညာရှင်လေးတွေပညာရှင်ကဘာဖြစ်တာလဲအာတာကြည့်လာတယ်ပညာရှိကပရာနဲ့တွေ့တယ်အဲ့ဒါဘာကွာလဲပေါ့အနာလိုတဲ့မနေအောင်ကွာတယ်သူများအတွက်ပေးတယ်လို့တွေးတာနဲ့နှစ်ယောက်ကအနည်းဆုံးတွေ့ရတယ်ငါပေးမှသူရမှာလေငါပေးမှသူရမှာအဲ့လိုမျိုးကိုတွေ့တာသူ့ကိုပေးငါလိုချင်ပါလေသူ့ကိုပေးငါလိုချင်သူ့ကိုပေးတဲ့အဲ့ဒါဒါနလုပ်ကြတယ်အခုလို့ဆင်းရဲမှာကြောက်ကုတော့တွေ့ရင်အတ္တအဲ့ဒါဘာဖြစ်လာလဲပညာရှင်ဖြစ်လာပညာတော့တက်တယ်ဒါပေမဲ့ဘယ်သူမှထပ်မတွေ့ဘူးပြီးတော့ဒီမှာကြည့်အာနာရှင်နဲ့အာနာရှိတူအာနာရှင်မာနကဘဝနေကြစေတယ်လို့သိသွားတဲ့ပုံကိုယ်တွေကလေနောက်ဘဝကျရင်နောက်ဘဝကျရင်ပေါ့နော်ဘာဖြစ်လဲဘဝမြင်မချင်တာသူကရချင်တယ်ဘဝမြင်မချင်တာကသူရချင်တာလေမာနကင်းနေတယ်သူမှမရှိဘူးမာနဒီဘဝတိုင်းလူကိုနေကြစေတယ်ဆိုတော့သူမသိဘူးဆိုရင်ဘာဖြစ်လဲဘဝတိုင်းတိုင်းမြင်မတဲ့ဘဝသူလိုချင်တယ်အဲမာနသူမမြင်ဘူးဘဝသူမြင်ရင်ဘာဖြစ်မလဲအာနာရှင်တဲ့အာနာရှင်ကဘာမှကောင်းမှာမဟုတ်ဘူးသူတို့ပြောတယ်သူတို့ကြည့်တာလေအာနာရှင်ရတယ်လို့မဟုတ်ဘူးပြည်သူတွေကြည့်တာဒါကြောင့်ကဘာမှကြည့်လိုက်အခုသမ္မတနိုင်ငံတွေဒီမိုကရေစီနိုင်ငံတော်တော်များများကအာနာရှင်မရှိတော့ဘူးအာနာရှင်သူတို့ကတကယ်အာနာရှိတယ်တော့ဒါပေမဲ့အဲ့အာနာကဘာလဲပြည်သူနဲ့မျှတော့တဲ့အာနာအဲ့ဒါကမာနကင်းတဲ့ပုံရတာအဲ့ဒါမာနကင်းတဲ့နေရာမှာနောက်ဘဝကြာရင်ဘဝမြင်မကျင်တယ်လို့အတ္တပါတဲ့အတွေ့နဲ့တွေ့ရင်အာနာရှင်ဖြစ်တယ်နောက်ဘဝကြာရင်ချမ်းသာခြင်းလို့လူတယ်ဆိုရင်ဒီဥစ္စာရှင်ဖြစ်တယ်ပြီးတော့ဉာဏ်ရှင်ဖြစ်တယ်အဲ့လိုမဟုတ်ဘဲနဲ့လောဘဒိဋ္ဌိမာနလောဘကလူကိုဆင်းရဲစေတယ်ဒိဋ္ဌိကလူကိုညှဉ်းတုံးတဲ့အပယ်ကျစေတယ်မာနဝါနေကြစေတယ်လောဘဒိဋ္ဌိမာနခင်းအောင်ဒါနလုံးမှားပါလေးလို့တွေးရင်ဒီဥစ္စာရှင်ပညာဥစ္စာရှိပညာရှိအာနာရှိချက်တာကိုတွေ့ကိုယ်တိုင်ကြုံမှုတဲ့အလုံးလုံးနေတဲ့အတွက်ဥစ္စာရှင်နဲ့တော့တွေ့ကောင်ငေါက်ခံရတယ်စုခံရတယ်ပြီးတော့ကိုယ်တိုင်တွေ့မှုတဲ့ပညာရှင်နဲ့တော့တွေ့တဲ့တွေ့ကျူရှင်အလကားတက်လို့မရဘူးပတ်စံပြရတယ်ကိုယ်တိုင်တွေ့မှုတဲ့အာနာရှင်နဲ့တော့တွေ့တဲ့အိုပြည့်ဒီပြည့်ရတယ်အဲ့ဒါဖြစ်ချင်တာမေ့ကြည့်သူများဖြစ်နေကိုကြုံပြီလေကိုဖြစ်ရောသူများကြုံမှာပဲ
အဲ့ကြောင့်ဗုဒ္ဓဝါဒကိုသင်တဲ့တွေစာနာမှုကိုကျင့်စာတရားဒါ compassion လို့သူကသုံးတာပေါ့နော်ကိုကျင့်စာတရားအလိုလိုရလာတယ်ဒါကြောင့်ငါလည်းပဲနောက်ဘဝချမ်းသာခြင်းတယ်ဆိုတဲ့စိတ်နဲ့ဒါနလုပ်မယ်ဆိုရင်ဥစ္စာရှင်ဖြစ်မှာပဲလောဘကိုတတ်တယ်ဆိုတဲ့အတွေ့နဲ့လုပ်ရင်ဥစ္စာရှိဖြစ်မှာပဲကြိုက်တာကိုယူအရင်ကအဲ့လိုမတွေ့ဘူးဒါနလုပ်တာမတွေ့ကြမလို့ဘူးပြီးရင်ပြီးပါမဟုတ်ဘူးအလုပ်လုပ်ရင်တွေးကိုတွေးရတယ်တိတိပြီးကြီးကြီးဖြစ်အမှန်လေးပြတာတော့မတွေးပြရတာလေဒီလိုဝန်းနေပြင်အောက်ပြုတ်ကြပြန်ကောက်နေရမှာပေါ့လူတွေကရှုပ်ထွက်တယ်ဗျသေးရင်ရှုပ်ထွက်တယ်ကြည့်ရင် view ဆိုင်တယ်မဆိုင်ဘူးအဲ့ဒါမှားတာပဲသေးသေးကြည့်ကြည့်ပြဆိုပြတေဟာနာတာတယ်ချက်သိလို့ရဲရင်ချက်သိဆိုတဲ့တော့သူအကောင်သေးသေးကိုခုတ်လည်းပဲဒီအားနဲ့ခုတ်တာပဲအကောင်ကြီးကြီးခုတ်လည်းပဲဒီအားနဲ့ခုတ်တာပဲတဲ့တရားရှင်လည်းချက်သိလို့ပါပဲတဲ့တယောက်တည်းကိုတယောက်လည်းဒီပုံစံပဲတဲ့အမြောက်လည်းဒီပုံစံပဲတဲ့ဆိုလိုတာ view စိုက်တယ်ပေါ့ဒါမှမဟုတ်ကြားနေလို့မဟုတ်ဘူးပညာအားနဲ့လာပြီးဆိုရင်လေသိကြီးမဆိုင်ဘူးအခုပြင်ထားတော့ဒါမှလို့တကမဟုတ်သေးဘူးနော်လောဘရှော့တဲ့နည်းပြောတာနော်လောဘရှော့တဲ့နည်းပြောတာနော်ဒါမှလို့ခင်းနေတာမဟုတ်ဘူးဟုတ်ပြီနော်လောဘနေရာတိုင်းမှာပါတယ်ဘယ်နေပြီပါတယ်ဒါမှလို့တဲ့နေရာတွေပါလာတယ်အဲကြောင့်အဲ့ဒီချိန်မှာဦးဇင်းတို့လောဘရှော့ဖို့အတွက်နီလန်းကမလုပ်ရမလဲဆိုရင်ချမ်းသာခြင်းလို့ဒါနလုပ်တာမဟုတ်ဘူးလောဘကဆင်းရဲစေတာမဟုတ်လို့လောဘတတ်ဖို့ရဒါနလုပ်တာဟုတ်ပြီဒါနပြီးကိုယ်တို့လုပ်တာမဟုတ်ဘူးဒါနသူ့ကိုပေးတာဒါနလုပ်တဲ့ငါရခြင်းလို့သူ့ကိုရစေခြင်းအဲ့ဒါပညာရှိဖြစ်လာတယ်ပြီးတော့ဘောကမြင်မခြင်းလို့လုပ်တာမဟုတ်ဘူးလက်ကျနေတဲ့မာနရှိနေလို့ယူသည်ပေးတာအဲ့ဒါဒီလက်ပြလူတဲ့ကမှာလေလောဘဒိဋ္ဌိမာနကိမုံလေးကိုသိအောင်ပေါ့နော်မာနမရှိရင်ယူသေးတယ်ဒိဋ္ဌိမရှိရင်အများအတွက်တွေးတယ်ပြီးတော့လောဘမရှိရင်ပေးခြင်းတယ်အဲ့ဒါဆိုလို့တွေးကြည့်ယူသည်ပေးတာမျိုးပေါ့နော်ယူသည်ပေးတယ်အတွေးပါမှာနော်ကာယကံနဲ့မနောကံ match ဖြစ်မှာဒါပေမဲ့ဦးဇင်းတော်ကဘောလေးကြမှာဆိုလို့ယူသည်ပေးရဒီလိုပဲပေးရတယ်မလုံနဲ့အဲ့လိုမျိုးယူသည်ပေးတာဘာကြောင့်လဲမာနမရှိဘူးဆိုတာသိရတယ်ဟုတ်ပြီနော်အဲ့လိုပေးတာကကိုယ်တည်းမဟုတ်ဘူးသူ့ကိုပေးတာလို့ပြီးတော့ဘာလုပ်တာလဲလောဘလျှော့တာလို့တွေးရင်အဲ့ဒါလောဘဒိဋ္ဌိမာနပါကိနေတဲ့အတွက်အဲ့ဒီပုဂ္ဂိုလ်မှာလောဘမှုစိတ်ဖြစ်ကုန်မဖြစ်ဘူးလောဘမှုစိတ်မဖြစ်ရင်ခဏခင်းတာပေါ့အဲ့နိဗ္ဗာန်နဲ့ပြည့်စုံဟောတူလို့မပြောပေမဲ့ပြောရရောက်တယ်အဲ့ဒီပုဂ္ဂိုလ်ရဲ့ဘဝရကြည့်ကြည့်မယ်ဥစ္စာရှိဖြစ်လာတယ်အပယ်လို့တဲ့အတွက်ပညာရှိဖြစ်လာတယ်ပြီးတော့ဘဝရတဲ့အတွက်အာနာရှိဖြစ်လာတယ်လူတိုင်းရတဲ့ခွင့်ရမဟုတ်ဘူးနော်တချို့သားသမီးတွေကြည့်လိုက်မွေးကလေးကဥစ္စာရှိတဲ့မိသားစုမှာဝင်စားတယ်မွေးကလေးကပညာတတ်တဲ့မိသားစုမှာဝင်စားတယ်ပညာတတ်တယ်မွေးကလေးကအာနာရှိတဲ့အုပ်စုမှာဝင်စားရင်အာနာရှိတယ်သူများယူဆိုရင်လေဘုံမူကြီးဖြစ်ဖို့ဘိုးချုပ်ဖြစ်ဖို့မနှဲလောက်လာတာသူတို့ကြအဲ့လိုမဟုတ်ဘူးဘုံချုပ်ရဲ့သားသမီးဖြစ်လာတာဒီမှာဆိုရင်အမကချုပ်ရဲ့သားသမီးဖြစ်လာတာဒီမှာဆိုကြည့်လိုက်လုပ်ငန်းရှင်ရဲ့သားသမီးဖြစ်လာတာကိုပြန်ကြည့်လုပ်ငန်းရှင်ရဲ့သားသမီးလားပြီးတော့ပညာရှင်ရဲ့သားသမီးလားပြီးတော့အာနာရှင်ရဲ့သားသမီးကိုပြန်ပေးအဲ့ဒါကြည့်တော့ဒီဦးဇင်းတို့ဘဝမှာလောဘဒိဋ္ဌိမာနပါတယ်ဆိုဖြစ်ထွက်တယ်ဒါပေမဲ့လူတိုင်းမဟုတ်ဘူးတော့တချို့ကမွေးရပါဘာဖြစ်လဲလုပ်ငန်းရှင်ရဲ့သားသမီးဖြစ်တာရှိတယ်အဲ့ဒီပုဂ္ဂိုလ်ကလောဘနေခဲ့တယ်ဒါပေမဲ့လောဘနေခဲ့ပေမဲ့တော့ပညာညကြီးမှများမှာတော့ဘလို့ပဲဥစ္စာရှင်ရဲ့သာသမီဖြစ်နေပညာတတ်ရှင်မှာတက်တာမတူဘူးနော်ပြီးတော့အာနာရှိခြင်းမှာရှိတာမတူဘူးအဲ့ဒါသုံးခုစလုံးရှော့မှာသုံးခုစလုံးတစ်ပြိုင်တည်းရတာဥစ္စာရှင်ကဘာဖြစ်လဲဆိုရင်လုံနိုင်တယ်ပညာရှင်ကလုံပိုင်ခွင့်ဒီလုံတဲ့နီလန်ပေးနိုင်တယ်ပေါ့နော်အာနာရှင်ကလုံပိုင်ခွင့်ပေးတယ်အဲ့ဆိုရင်တယောက်တည်းဆိုရင်ပုံမကောင်းဘူးလားပညာလည်းတက်တယ်ဥစ္စာလည်းရှိတယ်ပြီးတော့အာနာလည်းရှိရင်ပြီးပြီတယောက်တည်း3 in 1အခုမဟုတ်ဘူးဥစ္စာတော့ရှိတယ်ဒါပေမဲ့ပါမစ်တောင်းနေတာဘယ်လိုစီရလဲအာနာရှိတဲ့သူစီရကိုမှအာနာမရှိဘူးဒီတိုင်းပဲကိုမှဥစ္စာရှိတယ်ပညာရှင်ခေါ်ခိုင်းနေရတာဘာဖြစ်လို့အဲ့ပညာကိုမတတ်ဘူးပိုက်ဆံမရှိတာအဲ့ဒါရှုံးတာပေါ့စဉ်းစားကြည့်လေ
အာနာရှင်စီကခွင့်တောင်းရင်သူ့ကိုခုံပေးအောင်မှာဆောင်အောင်မှာဒါနဲ့မကတဲ့ကြည့်ပညာရှင်တရားကိုပွားမယ်ဆိုရင်သူ့ကိုထပ်ပြီးမှာကိုမြတ်ကိုရတာ30ဗျာလူမြောက်ပွားပြီးဆိုရင်အနည်းဆုံးတရားနှစ်ချက်ပြီးမှဆိုရင်၄ချက်ဆုံးပြီလေဒီလိုတော့ကိုတယောက်တည်းအောင်စားလည်းရှိတယ်ပညာလည်းတတ်တယ်အာနာလည်းရှိဆိုပြီးပြီပေါ့ရှိတယ်လေလောကမှာလူချတာလည်းသူပဲပြီးတော့ပညာရေးလည်းသူပဲထုတ်ထားတာပြီးတော့အာနာရှိတာသူပဲမရှိဘူးမတင်တဲ့ဥစ္စာတို့တွေ့ဘူးတယ်ပို့ဖို့ပြန်ပြီးအဲ့ဒီလူတွေသိဖို့လိုတယ်ဒါလို့ဘူးကငါပဲသွားသေးတာမဟုတ်ဘူးအဲ့သူကမပြောင်းဆိုတော့ဒါဘုရားကပြောလို့ဆိုတော့တဏှာစဖြစ်တယ်အဲ့ဒါကိုကိုပြန်ပြီးပါဥစ္စာရှင်ဖြစ်ကျင်တာလားဥစ္စာကြီးဖြစ်ကျင်တာလားပညာရှင်ဖြစ်ကျင်တာလားပညာရှိဖြစ်ကျင်တာလားအာနာရှင်ဖြစ်ကျင်တာလားအာနာရှိဖြစ်ကျင်တာလားပေါင်းလိုက်ဒါနာတခုလောက်တာဒီမာနကင်းစွာနဲ့ယူသည်ဒါအာနာယူသည်ပြီးတော့သူရစေခြင်းလို့ဒိဋ္ဌိလောဘတတ်တဲ့နေနဲ့ပြီးတယ်အဲ့ဆိုရင်ဘာဖြစ်လဲလောဘဒိဋ္ဌိမာနပြီးတယ်အဲ့ဆိုရင်ဒီဥစ္စာရှိပညာရှိအာနာရှိဖြစ်မှာတဲ့မပူတဲ့မျိုးဒီကန္တာပိုင်းလေအဲ့ဒီဥစ္စာကိုရှာစေမလို့သူရှာပေးရလိမ့်မယ်အဲ့ဒီပညာသူရှာစေမလို့ကိုရှာစေမလို့သူရှာပေးရလိမ့်မယ်ပြီးတော့အဲ့ဒီအာနာကိုရှာစေမလို့သူရှာပေးရလိမ့်မယ်အဲ့ကြောင့်အဖေရတဲ့အာနာအလုံးသမီးရတယ်ပြီးတော့ပါရတယ်သဘောပေါက်နော်ကိုကဘာမှမရှိဘူးဆိုတော့ကိုသိဖို့အဲ့ဒါဘေးမှာနေနေတော့ရလာတာအဲ့ဆိုရင်လောဘဒိဋ္ဌိမာနသုံးခုတည်းလောဘကဆင်းရဲစေတယ်ဒိဋ္ဌိကအပယ်ချစေတယ်သုံးမဟုတ်ညံတုံးစေတယ်သုံးမဟုတ်ဒီပတ်ဝန်းကျင်နဲ့ဘေးကိုရောက်တယ်ပေါ့နော်ပြီးတော့မာနကဘောကနေကြစေတယ်ဆိုတာသိရင်မာနဆိုတာမရှိသင့်ဘူးဒိဋ္ဌိဆိုတာမရှိသင့်ဘူးလောဘဆိုတာမရှိသင့်ဘူးလို့သိဖို့လိုအပ်တယ်မရှိသင့်ဘူးဆိုတာရှော့ဖို့မလျှော့နိုင်မရဘူးဦးဇင်းတို့တတ္တနိယနာမပြီးနေလျှော့တဲ့နေ့ဒါဆိုရင်ကိုယ့်ကိုပြန်ပြီးလောဘကြီးနေလားလောဘရှိနေလားလောဘကြီးဆိုဖြစ်ချင်တာလောဘကြီးတယ်ဖြစ်တင်တာကိုလုပ်နေရင်လောဘရှိတယ်မတူဘူးအဲကြောင့်လုပ်ချင်တာလုပ်ရင်လောဘကြီးတယ်လုပ်တင်တာလုပ်ရင်လောဘသေးတယ်ကိုယ်တွေ့ပဲကိုယ်တွေ့ရင်ဒိဋ္ဌိကြီးတယ်သူများတွေ့လဲတွေ့ရင်ဒိဋ္ဌိအားနေတယ်ပြီးတော့အထင်ကြီးခံရင်လို့အထင်သေးခံမှာဆိုလို့လုံးနေရင်မာနကြီးတယ်အထင်ကြီးခြင်းအထင်သေးခြင်းဆိုတာလူရဲ့အလုံးငါအလုပ်ကိုငါလုပ်တင်တာလုပ်မယ်လို့တွေးရင်မာနသေးပါတယ်အဲကြောင့်လူထင်ကြီးခံရင်လို့တော့လူထင်သေးခံမှာဆိုလို့ဘာမှမလုပ်ပါနဲ့ဟုတ်ပြီနော်အဲဆိုရင်လောဘမှုစိတ်၈ပါးဖြစ်တာပါကြဆိုရင်လောဘဒိဋ္ဌိမာနအဲ့ဒီလောဘဒိဋ္ဌိမာနဒီလောဘကဆင်းရဲစေတယ်ဒိဋ္ဌိကပယ်ကြစေတယ်မာနကနေကြစေတယ်လောဘမရှိရင်ချမ်းသာမယ်ဒိဋ္ဌိမရှိရင်ညင်ကောင်းပြီးတော့အပယ်ကတော့မယ်မာနဖြစ်ရင်ဘဝမြင်ပါပြီးအာနာရှင်တရားဖြစ်လာတယ်တဲ့အဲ့ဒါမျိုးသိတဲ့ပုဂ္ဂိုလ်ကသာလေလောဘဒိဋ္ဌိမာနကိုလျှော့နိုင်မှာမလျှော့သေးတဲ့ရွေနင်ပါလဲငါပါလဲလုံးနေသေးတဲ့ရွေသွားမှာပဲအဲ့ဥစဉ်ကုသလုပ်တဲ့ခံမှာဒါချက်ပြီးပြောရင်ပိုးသိတာပါလေနော်အဲ့ဆိုလောဘမှုစိတ်၈ပါးစိတ်ပါဒိဋ္ဌိရှင်သူများမခိုင်းစိတ်ပါဒိဋ္ဌိရှင်သူများခိုင်းစိတ်ပါဒိဋ္ဌိမရှင်သူများမခိုင်းစိတ်ပါဒိဋ္ဌိမရှင်သူများခိုင်းစိတ်မပါဒိဋ္ဌိရှင်သူများမခိုင်းစိတ်မပါဒိဋ္ဌိရှင်သူများခိုင်းစိတ်မပါဒိဋ္ဌိမရှင်သူများမခိုင်းစိတ်မပါဒိဋ္ဌိမရှင်သူများခိုင်းဆိုတဲ့လောဘမှုစိတ်၈ပါးထက်မှာတပါးပါးကိုလောဘဒိဋ္ဌိမာနသို့မဟုတ်ငါချမ်းသာခြင်းနဲ့စိတ်ငါအထင်သိခံမှာတတ်တဲ့စိတ်ငါကြည်ဝခြင်းနဲ့စိတ်ငါကိုအထင်ကြီးလို့တဲ့စိတ်ငါပဲငါမူကြတာငါချမ်းသာခြင်းနဲ့ငါကိုအထင်သိမှကြောက်တာငါကိုအထင်ကြီးစေခြင်းတာဒါရလောဘဒိဋ္ဌိမာနတွေပဲဒါကြောင့်မို့အလောလုပ်တဲ့ပုဂ္ဂိုလ်ကိုပြန်ပေးပါလူထင်သိခံမှာဆိုလို့လုပ်တာလားခန္ဓာရှိလို့လုပ်ရတာလားမေးပါစားတာလည်းဒီတိုင်းပဲဘယ်သူတွေဘာမှားစားနေစားနေကိုယ့်ကိုရှိတာကိုစားနိုင်အောင်ကိုကြိုးစားအဲ့လိုမျိုးရင်ပိုက်ဆံရှိတာနဲ့ထင်သေးခံမှာဆိုလို့သူများတရားတမ်းမှာတော့ကိုကလည်းသူများလိုတရားတမ်းမှာတော့ဆင်းရဲမှာပေါ့နော်အဲ့ဒါကြွားစရာလည်းမလိုပါဘူးထားစရာပဲလိုပါတယ်နော်ဆွဲစရာလိုပါဘူးသုံးစရာပဲလိုပါတယ်အဲ့ဒါမှသာလည်းဘဝမှာလုံမြောက်ချမ်းသာတဲ့ပုဂ္ဂိုလ်ဖြစ်တယ်နော်အဲ့ကြောင့်လောဘမှုစိတ်ရှိပါကိုဖြစ်စေတဲ့ကြောင့်လောဘဒိဋ္ဌိမာနဆိုတာသိသွားတဲ့ပုဂ္ဂိုလ်တရားလောဘတွေဆင်းရဲစေတဲ့ဒိဋ္ဌိပြီးအပေကြတော့ဉာဏ်သုံးစေတဲ့မာနသည်ဘဝလေးကြပြီးတော့ဒုက္ခရောက်စေတဲ့ဆိုတာသိတဲ့အချိန်ကစပြီးတော့လောဘကိုလျှော့တဲ့အနေနဲ့ကြိုးစားမယ်အဲ့ဒါမှချမ်းသာမယ်ဒိဋ္ဌိကိုလျှော့ပါအဲ့ဒါပညာရှိပြီးတော့ပဲလွတ်မယ်မာနကိုလျှော့ပါအာနာရှိပြီးတော့ဘဝမြင်မှမယ်အဲ့ဆိုရင်
ဩဇာရှိပညာရှိအာဏာရှိတယောက်ဖြစ်ပြီးတော့ဘဝဖြစ်တဲ့အခါမှာလူသားရဲ့အခြေအနေတွေကိုဖန်တီးနိုင်ခွင့်ရပါလိမ့်မယ်နော်အဲကြောင့်တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလမှာလောဘတိတိမာနဆိုတဲ့ပပင်စာတရား၃ပါးကိုပယ်နိုင်အောင်ကြိုးစားရင်းနဲ့ချမ်းသာမြင်မာလွတ်မြောက်တဲ့ပုဂ္ဂိုလ်တွေဖြစ်နိုင်ကြပါစေကုန်သ